ကျွန်တော်တို့စက်ကြည့်ပါမယ်။ကမ္မဒွါရ3ပါးเนาะမှတ်စုမှာကမ္မဒွါရ3ပါးလို့ဒီခေါင်းစဉ်တက်ထားတယ်။အဲ့တော့ကမ္မရဲ့ဒွါရရဲ့ဒီတိကကြုံလေးလိုက်ရဲ့ပါဠိကိုသူကဖွင့်ဖွင့်သွားတာ။ဒါကြောင့်ကမ္မဒွါရဆိုရင်ကမ္မကတစ်ခုဒွါရကတစ်ခုနောက်တစ်ခါ3ပါးကပါလေ။အခုကျွန်တော်တို့အဲ့လိုကြည့်ကြည့်သွား။ဒါဆိုရင်ကမ္မဒွါရဆိုကမ္မကကံကမ္မဒီနေရာမှာလွယ်လွယ်လေးပဲကံဤ sorry ကမ္မကြရင်ကံဤဒွါရကြတော့အကြောင်းဘာအကြောင်းလဲဖြစ်ရအကြောင်းဒါပဲကမ္မဒွါရဆိုသည်မှကံဤဖြစ်ရအကြောင်းသည်ကမ္မဒွါရမိဤကြည့်ရမှာနော်ကမ္မဒွါရဆိုသည်မှကံဤဖြစ်ရအကြောင်းသည်ကမ္မဒွါရမိဤအဲ့ဒီတော့အဲ့ဒီမှာ3ပါး3ပါးဘာလဲလို့ဆက်ကြည့်ရင်ကာယကံစသောကံ3ပါးသည်လို့ရေးထားတယ်။အဲ့တော့ကာယကံစသောကံ3ပါးသည်ဆိုရင်စသောကိုဖော်လိုက်ရင်ကာယကံဝစီကံမနောကံအဲ့ဒီကာယကံစသောကံ3ပါးသည်တဲ့ဒီနေရာမှာဘယ်ဒွါရထဲမှာပါနေတာလဲလို့ကြည့်ရင်ကမ္မဒွါရကိုအကြောင်းပြု၍ရသောအမိရသောကံမျိုးဖြစ်သည်တွင်ဖြစ်သည်ဖြင့်ဖြစ်၍ကမ္မဒွါရကံဟုဆိုလိုသည်ရပြီနော်ဒါဆိုရင်ပြီးသွားပြီဒါဆိုရင်ကမ္မဒွါရ3ပါးဆိုတာကမ္မဒွါရဆိုသည်မှာကံဤဖြစ်ရအကြောင်းအဲ့ဒီဖြစ်ရအကြောင်းဆိုတဲ့ကမ္မဒွါရလို့ဘယ်ဟာတွေလဲ3ပါးကိုပြောပါဆိုရင်ကာယကံဝစီကံမနောကံဒီမှာဒွါရလို့ပြောထားပြီးတော့ဒီဘက်ကြတဲ့အခါကျတော့ကံလို့ရေးထားတယ်ဒါဆိုရင်ဓမ္မမိတ်ဆွေကသိရတော့မယ်ကမ္မဒွါရဆိုတာကံဤဖြစ်ရအကြောင်းကံဤဖြစ်ရအကြောင်းဒီကံကကမ္မပါဠိလိုကံကကမ္မဖြစ်ရအကြောင်းကဒွါရဒါဆိုရင်ဒွါရဆိုတာဖြစ်ရအကြောင်းဒါဆိုရင်ကမ္မဒွါရ3ပါးကိုပြောပါဆိုလို့ရှိရင်ဘာတွေလဲဆိုရင်ကာယဒွါရဝစီဒွါရမနောဒွါရဒါဆိုရမှာခုနသင်ခဲ့ပြီးပြီဝိတိဒွါရ6ခုလို့ပြောရင်သကုဒွါရသောတဒွါရခာဏဒွါရဇီဝဒွါရကာယဒွါရမနောဒွါရကမ္မဒွါရ3ပါးလို့ပြောရင်ကာယဒွါရဝစီဒွါရမနောဒွါရဆက်စင်းစားအဲ့ဒီကမ္မဒွါရ3ခုဒီကိုဘာကြောင့်ကာယဒွါရဝစီဒွါရမနောဒွါရ3ခုကိုဘာကြောင့်ကမ္မဒွါရလို့ခေါ်တယ်လေမိခွန်ကြောင့်အဲ့လိုလာမှာပြန်ပြောအောင်နော်ကမ္မဒွါရဘယ်နှပါးရှိလဲလိုက်ပြောကမ္မဒွါရ3ပါးဘာတွေလဲကာယဒွါရဝစီဒွါရမနောဒွါရအဲ့ဒီ3ပါးကိုဘာကြောင့်ကမ္မဒွါရလို့ခေါ်တာလဲလို့ပြောရင်ကံဤဖြစ်ရာအကြောင်းဖြစ်လို့တစ်ခေါက်ပြန်ပြောမယ်ကမ္မဒွါရဘယ်နှပါးရှိသလဲ3ပါးဘာတွေလဲကာယဒွါရဝစီဒွါရမနောဒွါရအဲ့ဒီ3ပါးကိုအဘဲ့ကြောင့်ကမ္မဒွါရကိုခေါ်တည်းလို့ပြောရင်ကံဤဖြစ်ရာအကြောင်းဖြစ်လို့အဲ့တော့ကံဤဖြစ်ရာအကြောင်းဆိုတဲ့နေရာမှာကမ္မဒွါရ3ခုတည်းမှာအဘိဓမ္မာနည်းနည်းပြန်ပြောတော့မယ်ကမ္မဒွါရ3ခုသည်ကာယဒွါရဝစီဒွါရမနောဒွါရကံဤဖြစ်ရာအကြောင်းဖြစ်ရင်သူ့ကိုကမ္မဒွါရလို့ခေါ်ရင်ကာယဒွါရဝစီဒွါရမနောဒွါရ3ခုကမ္မဒွါရ3ခုမှာကာယဒွါရမှာအဖြစ်များရင်ကာယကံဝစီဒွါရမှာအဖြစ်များရင်ဝစီကံမနောဒွါရမှာအဖြစ်များရင်မနောကံအဲ့ဒီစင်ဆာအရေးကြီးဆုံးပဲကမ္မဒွါရဘယ်နှခုရှိတယ်လဲ3ခုမှာကာယဒွါရဝစီဒွါရမနောဒွါရအဲ့ဒီ3ခုသည်ကံရဲ့ဖြစ်ရအကြောင်းဖြစ်တဲ့အတွက်ကမ္မ3ခုလုံးမှာမှကာယဒွါရမှာအဖြစ်များရင်အဖြစ်များရာဒွါရကိုအကြောင်းပြု၍ကာယကံဟုခေါ်သည်ဝစီဒွါရမှာအဖြစ်များရင်ဝစီကံဟုခေါ်သည်မနောဒွါရမှာအဖြစ်များရင်မနောကံလို့ခေါ်တယ်မှတ်မိလားလို့ကျွန်တော်တို့အဘိဓမ္မာတော့ကြက်ခဲ့ရတယ်သူတက်တက်မှုဒီမှာဆိုပြမယ်ဇယားဒီမှာမရှိလို့ဇယားလေးထုတ်ထားလိုက်เนาะဇယားမှာဒုစရိုက်10ပါဒုစရိုက်10ပါဇယားလေးဖွင့်ထားမယ်เนาะသူတက်တက်မှုပါဏာတိပါဒ
tu osa ko mu adena dana tu eya bi ma mu kame tu meisa sara do ti kama dwara 3 ku de ga kaya dwara wesi dwara na pa long nai phi i ko nai so de kaya dwara nai a phi mya do cha kaya tu siai kaya kan 3 ba mi i da so yin a phi mya ya ဘယ်နဲ့ ద్వార တွေဘယ် ద్వార ဘယ်နှခုမှာပဲဖြစ်ဖြစ်အဖြစ်များရာ ద్వార ကိုဘာတတ်မှတ်လဲကံတတ်မှတ်သည်ဆိုတဲ့စင်ဆိုရအောင်ယူမယ်ဆက်ဆိုပြအောင်မယ်လိုက်ကြည့်သွားမုဒဝါဒပိတုနဝါစာဖရုတဝါစာတန်ဖတ်ပလာပတို့သည်စကု ద్వార ဝေစီ ద్వార နှစ်ပါးလုံး၌ဖြစ်၏ဝေစီ ద్వార ဟူသောနှုတ်၌အဖြစ်များသောကြောင့်ဝဲစီဒူးစီအဝဲစီကံမီဆက်ဆိုရင် ద్వార နှစ်ခုဖြစ်တယ်ကာယနဲ့ဝစီမှ ద్వార နှစ်ခုလုံးဖြစ်ပေမဲ့အဖြစ်များရ ద్వార ကိုတတ်မှတ်ပြီးတော့ဘာလို့ခေါ်လဲကံတတ်မှတ်သည်စက်ကြည့်ဦးမယ်အဘိစာပြာပါဒမိစာဒိဋ္ဌိတို့သည်ကာယ ద్వార ဝဲစီ ద్వార မနော ద్వార ဆိုတဲ့ကမ္မ ద్వార 3ခုလုံးမှာဖြစ်တယ်ဒါပေမဲ့ဘယ်မှာအဖြစ်များလဲမနော ద్వార ၌အဖြစ်များသောကြောင့်မနောဒုစရိုက်မနောကံမိဤဒါဆိုရင်ကာယဒုစရိုက်3ပါးတကယ်တော့ပါဏာတိပါဒအရိဏဒါနကာမိတုမိစ္ဆာစာရတိကာယကိုကိုယ်တိုင်ကိုယ်တိုင်လဲတတ်လို့ရတယ်ခိုးလို့လဲရတယ်သူများအရာပြန်မလို့ရတယ်နှုတ်နဲ့လဲဟေ့တတ်လိုက်ဟေ့ဟလာခိုးလိုက်ဟေ့ဆိုပြီးတော့လဲစိတ်ခိုင်းလို့ရတယ်ကာယ ద్వార ဝစီဒွါရနှစ်ပါးလုံးမှာဖြစ်ပေမဲ့ဘယ်ဟာမှာအဖြစ်များလဲ။ကာယဒွါရမှာအဖြစ်များတဲ့အတွေ့အဲ့ဒီသူ့တက်တက်ချင်းသူ့အစာခိုးချင်းသူ့အရာပြင်းမာချင်းကိုဘာလို့နာမည်တက်လဲဆိုရင်ကာယဒုစရိုက်3ပါးဝစီဒုစရိုက်4အဲ့ sorry ကာယဒုစရိုက်3ပါးကာယခံ3ပါးလို့ပဲဆိုတယ်။ဟုတ်တယ်လား။ဒါဝဲကျမတို့အပြီးတမန်တော်ကစာမွေးမိကွန်းဖြေခဲ့ရတယ်လေ။ဟုတ်တယ်လား။ကပိုင်းနိုင်ခေါင်းဆောင်ကနေပြီးတော့ဆွဲချိုးကိုခိုးဖြတ်ခဲ့လို့မှလိုက်တယ်ဆိုရင်ねအဲ့ဒီခေါင်းဆောင်ရဲ့စေခိုင်းမှုဟလာဆွဲကြိုးကိုခိုးပြတ်ပါလို့ခိုင်းလိုက်တဲ့အရိဏဒါနမှုသည်တဲ့ကာယခံလောဝစီခံလောမိခွန်းလာပြီဒါဆိုကပိုင်းနိုင်ခေါင်းဆောင်ကနေပြီးတော့ဟေးသူများဆွဲကြိုးဖြတ်ခဲ့လို့ခိုင်းလိုက်တယ်ဘာနဲ့ခိုင်းတာဘာနဲ့ခိုင်းတာနှုတ်နဲ့ခိုင်းတာနှုတ်နဲ့ခိုင်းတာဆိုရင်သူ့ဟာဘယ် ద్వార မှာဖြစ်တာဝစီ ద్వార ဆိုသူ့ရဲ့အရိဏဒါနမှုသည်ဘယ် ద్వార မှာဖြစ်နေလဲဝစီ ద్వార မှာဖြစ်နေအဲ့ဒါကိုဘာကံတတ်မှတ်မလဲတဲ့ဆိုတော့ဘယ်ကံတတ်မှတ်မလဲဒါဆိုရင်အရိဏဒါနမှုသည်သူ့မှာဝစီ ద్వార မှာဖြစ်နေတာသို့တော့အဲ့ဒီအရိဏဒါနမှုသည်များသောအဖြစ်ကာယ ద్వార ဝစီ ద్వార နှစ်ခုဖြစ်တဲ့နေရာမှာဘယ်မှာအဖြစ်များလေးရှိလဲကာယ ద్వార မှာအဖြစ်များတဲ့အတွက်ဘာလို့ခေါ်ရမှာလဲကာယကံလို့ပဲခေါ်ရမှာကျွန်တော်တို့အဲ့ဒီစင့်ဆိုနားမလည်ထားတဲ့အခါကပိုင်းနိုင်ကောင်းဆောင်ကဆွဲကြိုးကိုခိုးပြတ်ခဲ့လို့နှုတ်နဲ့စေခိုင်းမှုသည်ကာယကံလောဝစီကံလောဆိုကျမတို့ကဘာဖြေကြလဲဆိုရင်ဝစီကံလို့သွားရင်လုံးဝမှားသွားပြီအရိဏဒါနမှုသည်ကာယ ద్వార ဝစီ ద్వార နှစ်ခုလုံးမှဖြစ်တယ်သို့တော့ဘယ်မှာအဖြစ်များလေရှိသလဲကာယ ద్వార မှာအဖြစ်များတဲ့အတွက်ကြောင့်အရိဏဒါနပါဏာတိပါဒဟလာကာမေတုမိစ္ဆာစာရဒီသုံးခုဘာလို့ပဲခေါ်ရလဲကာယဒုစရကာယကံပဲခေါ်ရတယ်အဲ့ဒါကိုကျမတို့ကနှုတ်နဲ့ခိုင်းလိုက်တာဖြစ်တဲ့အတွက်ဝစီကံလို့သွားရေးလိုက်ဒါနားမလဲပဲသူရေးလိုက်တာအဲ့ဒါကိုထောင်ကြောက်ပဲဟုတ်ပြီနော်အဲ့တော့ကျမတို့ကဘယ်လိုဖြေရမလဲဒါဆိုရင်ကပိုင်းနိုင်ခေါင်းဆောင်ရဲ့ဟလာခိုးဖြတ်ခဲ့လို့စေခိုင်းမှုဒီဝစီ ద్వార ၌ဖြစ်နေသောကာယကံဖြစ်ပါသည်လို့ရေးရမှာဖြစ်တဲ့ ద్వార ကဘယ်ရလဲဝစီ ద్వార ဒါပေမဲ့အဲ့ဒီအရိဏဒါနမှုဒီဘယ်ဟာအဖြစ်များလဲကာယ ద్వార မှာအဖြစ်များလို့ဘာကံလို့သတ်မှတ်ခဲ့ပြီးဖြစ်တယ်လေကာယကံလို့သတ်မှတ်ပြီးဖြစ်တယ်။ဒါဆိုရင်အဲ့ဒီခေါင်းဆောင်စေခိုင်းလိုက်တဲ့အတိုင်းအဲ့ဒီတပည့်ရာတွေတွားပြီးတော့သူများဆွဲကြိုးကိုခိုးယူလာခဲ့ပြီးဖြတ်ပြီးတော့ယူလာခဲ့တယ်ဆိုတော့အရိဏဒါနပဲ။သူကကြတော့ဘယ် ద్వార မှာဖြစ်တယ်လေကာယ ద్వార မှာဖြစ်နေတယ်။ဘာကံပဲလေကာယကံပဲ။ဒါဆိုရင်ပါဏတိပါဒအရိဏဒါနကာမိတုမိစ္ဆာစာရတို့သည်ကာယ ద్వార မှာလည်းဖြစ်နိုင်တယ်ဝစီ ద్వార မှာပဲဖြစ်နိုင်တယ်။သို့တော့ဘယ်မှာအဖြစ်များလေရှိသလဲ။ကာယ ద్వార မှာအဖြစ်များတဲ့အတွက်ကာယ ద్వార မှာဖြစ်လဲကာယကံဝစီ ద్వార မှာဖြစ်လဲဝစီကံပဲအဲ sorry ဝစီ ద్వార မှာဖြစ်လဲကာယကံပဲသတ်မှတ်တယ်။သဘောပေါက်သလား။အဲ့ဒီစင်ဆာဒီမှာပါတော့မှာ။ပြန်ပြောမယ်နော်။
Panadi Bada Amu Arena Dana Amu Kamidu Mesa Sara Amu Rudi Kaya Dwara Malepsi Nine Wazi Dwara Malepsi Nine Be Kanlu Dama Posura Apsimiaya Dwara Pimiaya Kama Dwara U Layu Kantamati Pema Apsimiali Seed Lesui Kaya Dwara Apsimiare Etre Kaya Kalu Tamata Pidejan Panadi Bada Duzi Adi Kaya Kalo Wazi Kalo Kaya Kame Arena Dana, the Kayagan Low was the Ganlo Kayagame, Kami Dule Kayagame, Dodo, Bedwarama, Chili, see the Lesui, Kayadora Malepinane, was the Dora Malepinane, Bema, a Pimia Lule, Sui, Kayadorama, a Pimia Lu, a Pimia, draw out, like you can't amade, Kayagame, Kayadorane Lule, Kayagame, was the Dorane Kainile, Kayagame, Shinla Lemdi, Thing a booby, no, Samuel Pike booby, Sepiro Gilea. Muda wada, piduna wasa, pruda wasa, dan pabla baru di ziamaji, kaya dwara, wazi dwara, napalo mashide, lane so radi, non ele lane lo yare, a muyan ele lane lo yare, hola, a muyan so re, kaya winyan ele lane lo yare, li, min koda la, non name of your gong kab yare, and a kaya da ran ele lane ave, gongde da gao. No nele gondai lu yare, chichini guedong gondai lu yare, a mu a yanele gondai lu yare, hold the la. A ten yon ten ma pshidwa on lulu yare li. The mammy should dale, ten bubi dale, so dale, jabu be da pima, but no. Yahando naba, imitant chijare. No, lubuaria chijare. Yahan with daughter, the gayen naba, the gayen yoga. Yahan with dole chijare, dio dio, jim woody net, and yin jar, we knew a yan ten jar. Devane deva chicken need a silo ne mugu. Mana lore, ema, jauma, siri, jangsau nega nebido. Ari droye chichin quajin. The entire two chisajan amo do di ramadi. Edo lane gongai den in a balo lezo. Yan deva, yan on a basung and joadore to do it toja, tojare a kama. Yan de baga. Devo deva dojin and drejang. Ari a chongue mave, ala dua. ตุ๊กเกษาลีตั้วลุ่นหนีได้เฉยตอเรมาบ่เนาะอะล่ะลุ่นได้เฉยมาเอริเฉยมากุน่าจ้องส่องเนี่ยก็บ่ลุ่นเลยสอไม่พ่อยไม่ยาอมุธมีปုံสันตั้วพันจริงโหอ่ะตั้วตุ๊กเกษาลุ่นได้เฉยมาตั้วชုံจ๋าได้อ่ะหนีพี่รออวิธิพยุพยเยเนี่ยตั้วถั่วละพระนาบีไม่จ้าวยะหันแล้วตุ๊กเกษาพี่รอถั่วละได้เฉยจ้าวดิใบยะหันเหมียนไล่ได้เฉยมาฮะงัดตังเงินจริงอ่ะตีละเป็ดนี่ล่ะอีบาล่ะจี้แซ่มาอ๋อชုံกวยဝင်ตั้วล่ะ อะล่ะตะโบตะบ้าตั้วดาหมอเป็นเนี่ยไม่พ่อยไม่อยากอมุก็ปิ้วบาล่ะสิทธิ์แท้มาบาผิดตั้วเลยสอบ่วินไม่จ้ะผิดตั้วอะล่ะสวยไอ้นี่แน่ยกงไต่ตาดิเบยาเนี่ยไปดวาระเนี่ยกงไต่เนี่ยตู้เยปี้ตุนาวาสาดิเบดวาระเนี่ยกายะดวาระเนี่ยอมุยาเนี่ยเวเปียล่ะโหเป็ดตะบ้าบาผิดตั้วเลยทีมยังทีมมาผิดตั้วพี่รอสิทธิ์แท้มาตีเล่าอลีท่าล่ะสรว่าผิดเลยอะทีนสิทธิ์แท้มาอะทีนว่าสิทธิ์เป็ดตั้วล่ะวะเนาะสิทธิ์
နောက်တခါအဲ့ဒီနှက်ကပဲတခြားအမှုရနဲ့တော့နှစ်ပါးစလုံးကနှုတ်ကထုတ်မပြောပေမဲ့ဟာငါတို့တငယ်ချင်းဟာအရင်လိုမဟုတ်တော့ဘူးသီလတွေပြည့်စည်နေကြဆိုနှစ်ပါးနှစ်ယောက်စလုံးကွဲထွက်သွားတယ်နှစ်ပေါင်းများစွာကွဲသွားတာအဲ့တော့ချက်ချင်းကွဲသွားအောင်လှုပ်လိုက်တဲ့နှက်သည်ပိသုနာဝါစာအမှုလှုပ်လိုက်တာလေဘာနဲ့လှုပ်လိုက်တာလဲကာယဓာရနဲ့လှုပ်လိုက်တာအဲ့ဒါကြောင့်ပိသုနာဝါစာသည်ဂုံတိုက်ချင်းသည်ကာယဓာရနဲ့လည်းဂုံတိုက်လို့ရတယ်ဝစီဓာရနဲ့လည်းဂုံတိုက်လို့ရတယ်သို့တော့ဘယ်မှာအဖြစ်များလဲကာယဝစီဓာရမှာအဖြစ်များတဲ့အတွက်ဘာလို့သတ်မှတ်ပြီးသားလဲဝစီခံလို့သတ်မှတ်ရင်အဲ့ဒီနှက်ရဲ့ပိသုနာဝါစာဝစီခံသည်ဘယ်ဓာရမှာဖြစ်ခဲ့တဲ့ဝစီခံလဲဆိုရင်ကာရဓာရမှာဖြစ်တော့ဝစီခံသို့တော့ပိသုနာဝါစာမှုသည်ဝစီဓာရမှာအဖြစ်များလေအတွက်ကာယဓာရနဲ့ပဲပြုပြုဝစီဓာရနဲ့ပဲပြုပြုနှစ်ပါးစလုံးဖြစ်နိုင်ပေမဲ့ဝစီဓာရမှာအဖြစ်များလို့ဘာသတ်မှတ်မှာလဲဝစီခံပဲသတ်မှတ်မယ်ထွန်းဤတူစွာဖရုတဝါစာဖရုတဝါစာဆိုတဲ့စေရေးတိုင်းထွာတာသည်များသောအပြင်ဝစီဓာရမှာဖြစ်တယ်အမှုအရာနဲ့ရောစဲလို့မရဘူးလားစဲနေတဲ့နန်းသိင်စရာမလို့ကျမတို့ဝစီဟလာကာယဓာရနဲ့လည်းစဲပြလို့ရတာဒါပေမဲ့ဘယ်မှာအဖြစ်များလဲဝစီဓာရမှာအဖြစ်များတဲ့အတွက်ကြောင့်ဖရုတဝါစာဟေ့ဆိုရင်ဘာတတ်မှတ်လဲအဖြစ်များရဓာရကိုလိုက်ပြီးတော့တတ်မှတ်တာဆိုတော့ဘာကံတတ်မှတ်လဲ
ဝစီတွဲခံလို့ပဲသတ်မှတ်ဒါဆိုကာယဒွါရနဲ့စေရီတိန်ထွန်နေတဲ့သူရဲ့ပြုဒဝါစာတိကာယကံလောဝစီကံလောဆိုရင်ဝစီကံပဲဘယ်မှာဖြစ်နေတဲ့ဝစီကံလဲကာယဒွါရမှာဖြစ်နေတဲ့ဝစီကံနှုတ်နဲ့ပြောပြီးတော့ဆဲနေတယ်ကြတော့ဝစီဒွါရမှာဖြစ်နေတဲ့ဝစီကံသဘောပေါက်ပြီနော်အဲအဲ့ဒါမျိုးကိုကြည့်တဲ့အတွေ့အခုဒီနေရာမှာကြည့်ရင်ကမ္မဒွါရဆိုတာကံဤဖြစ်ရကြောင့်ခုနပြောတဲ့မနောဒုစရိုက်သုံးပါးကိုလည်းလှမ်းကြည့်လိုက်အဘိဇာဗျာပါဒအမိဇာဒိဋ္ဌိတို့သည်ကာယဒွါရဝစီဒွါရမနောဒွါရသုံးခုလုံးမှာဖြစ်တယ်ဘယ်မှာအဖြစ်များလဲမနောဒွါရမှာအဖြစ်များတဲ့အတွေ့ဘာလို့ခေါ်လဲမနောဒုစရိုက်မနောကံဒါဆိုရင်ကမ္မဒွါရဘယ်နှပါးရှိလဲသုံးပါးပြန်ပြောမယ်ကမ္မဒွါရသုံးပါးမှာကာယဒွါရဝစီဒွါရမနောဒွါရအဲ့ဒီကမ္မဒွါရသုံးပါးတို့ကိုဟလာဘာကြောင့်ဟလာကမ္မဒွါရလို့ခေါ်တယ်လေလို့ပြောရင်ဟလာကာယဒွါရဝစီဒွါရမနောဒွါရအဲ့သုံးခုဘာကြောင့်ကမ္မဒွါရလို့ခေါ်တယ်လဲဆိုရင်ကုသိုလ်ကံအကုသိုလ်ကံတို့ရဲ့ဖြစ်ကြောင်းဖြစ်တဲ့အတွက်ကမ္မဒွါရလို့ခေါ်တယ်။အဲ့ဒီမှာဖြစ်ကြောင်းဖြစ်တဲ့ကမ္မဒွါရသုံးခုမှာကာယဒွါရဝစီဒွါရမနောဒွါရတို့ဒီကံတို့ရဲ့ဖြစ်ကြောင်းမှာကာယဒွါရမှာအဖြစ်များရင်ဘာလို့သတ်မှတ်လဲ။ကာယကံဝစီဒွါရမှာအဖြစ်များရင်ဝစီကံမနောဒွါရမှာအဖြစ်များရင်မနောကံအဖြစ်များရာဒွါရကိုကံတတ်မှတ်တဲ့အတွေ့ကာယဒွါရဝစီဒွါရနှစ်ပါးလုံးမှာဖြစ်တော်လဲကာယဒွါရမှာအဖြစ်များရင်ဝစီဒွါရနဲ့ပဲပြောပြောနေနေကာယဒွါရမှာအဖြစ်များတဲ့အတွေ့ဘာလို့ပဲတတ်မှတ်မှာလဲကာယကံပဲတတ်မှတ်မှာမုဒ္ဒပိသုနာပရုသတို့ဒီဘယ်ဒွါရတွေမှာဖြစ်တယ်လဲကာယဒွါရဝစီဒွါရနှစ်ခုလုံးမှာဖြစ်တယ်ဘယ်မှာအဖြစ်များလဲဝစီဒွါရမှာအဖြစ်များတဲ့ကြောင့်ဒီ၄ခုဒီကာယဒွါရနဲ့ပဲလိန်နေနေညာနေနေဂုံတိုက်နေနေဘာကံမဲ့တတ်မှတ်မလဲဝစီကံမဲ့တတ်မှတ်မလဲအဘိဇာဗျာပါဒအမိဇာဒိဋ္ဌိတို့ဒီကာယရောဝစီရောမနောဒွါရ၃ခုလုံးမှာဖြစ်တယ်ဘယ်ဒွါရမှာအဖြစ်များလေးရှိတယ်လဲမနောဒွါရမှာအဖြစ်များရာဒွါရကိုလိုက်ပြီးတော့အဲ့အဘိဇာဗျာပါဒအမိဇာဒိဋ္ဌိကိုဘာနာမည်ပေးလဲမနောဒုစရိုက်မနောကံဆိုရင် तू ကကာယဒွါရနဲ့ဖြစ်နေလေမနောကံပဲဝစီဒွါရနဲ့ဖြစ်နေလေမနောကံပဲမနောဒွါရနဲ့ဖြစ်နေလေမနောကံပဲအဲ့ဒါတတိထားရမယ်ဒါကြောင့်ကံတတ်မှတ်တာဒီအဖြစ်များရာဒွါရကိုလိုက်၍ကံတတ်မှတ်တဲ့အတွက်ကြောင့်ကံတို့ရဲ့ဖြစ်ကြောင်းတတ်မှတ်ခြင်းခံရတဲ့ဒွါရကိုပဲဗာခေါ်လိုက်လေကမ္မဒွါရလို့သုံးတယ်ကာယကံဤဖြစ်ကြောင်းမေးပြီနော်တတိထားကာယကံဤဒွါရ၃ပါးရှိရဝဲကာယဒွါရဝစီဒွါရမနောဒွါရ၃ခုရှိရဝဲကာယကံလို့သတ်မှတ်ခြင်းခံရသောဒွါရကိုပြောပါဆိုရင်ဒေချနာထောင်ကာယဒွါရဝစီဒွါရမနောဒွါရ၃ခုရှိတဲ့အထဲမှာကာယကံလို့သတ်မှတ်ခြင်းခံရတဲ့ဒွါရသည်ကမ္မဒွါရ၃ခုမှာကာယဒွါရဝစီဒွါရမနောဒွါရ၃ခုရှိတဲ့အထဲမှာကာယကံလို့သတ်မှတ်ခြင်းခံရသောဒွါရမှာကာယဒွါရပေါ်သူ့အသူ၃ခုလုံးပဲဖြစ်ဖြစ်နှစ်ခုလုံးပဲဖြစ်ဖြစ်ကာယကံဆိုတာဒီ၃ခုတည်းကအဖြစ်များရာဒွါရကိုသတ်မှတ်တာမဟုတ်ဘူးလားအဲဆိုရင်ကာယဒွါရဝစီဒွါရမနောဒွါရ၃ခုရှိရာဝဲကာယကံလို့သတ်မှတ်ခြင်းခံရတဲ့ကမ္မဒွါရကံဖြစ်ကြောင်း၃ခုဝဲကံအဖြစ်သတ်မှတ်ခြင်းခံရတဲ့ဒွါရမှာအဖြစ်များရာဒွါရကိုလိုက်ရတာဖြစ်တဲ့အတွေ့ကာယဒွါရဝစီဒွါရမနောဒွါရ၃ခုရှိရာဝဲသတ်မှတ်လိုက်ပြီးကာယကံလို့သတ်မှတ်လိုက်ပြီးဆိုရင်ဒီ၃ခုတည်းကအဖြစ်များတဲ့ဒွါရဘယ်ရလဲကာယဒွါရပေါ်ကာယဒွါရဝစီဒွါရမနောဒွါရ၃ခုရှိရာဝဲဝစီကံဟုသတ်မှတ်ခြင်းခံရတာဒီအဖြစ်များရာကိုယူမှာဆိုတော့ဝစီဒွါရပေါ့မနောကံဟုသတ်မှတ်ခြင်းခံရသောဒွါရမှမနောဒွါရပေါ့ဈီးကွက်ဈီးကွက်ပေါ့ပြန်ပြောရအောင်ကာယဒွါရ၃ခုမှ sorry ကမ္မဒွါရ၃ခုမှပြောကမ္မဒွါရ၃မျိုးမှကာယဒွါရဝစီဒွါရမနောဒွါရဒါဒွါရနာမည်အဲ့ဒီဒွါရဒီမှာကံလို့သတ်မှတ်တာဒီဒွါရ၃ခုတည်းကအဖြစ်များရာဒွါရကိုလိုက်၍ကံသတ်မှတ်တယ်ဒါဆိုရင်ကံဘယ်နှမျိုးရှိသလဲ
tomu, barile, kaya kan, wazi kan, manokan. Kan apit tamat dati, di dwara kan, dia kan tomu, kaya kan, wazi kan, manokan. Eri kan ni apit jang dwara ka, tomu, kaya dwara, wazi dwara, mano dwara. Nalai bino, kan ga tomu, kaya kan, wazi kan, manokan. Kan apit jang, kan ma dwara ka, tomu, Kaya dwara, wasi dwara, mano dwara. Eri dwara donggu wei, apche miyaya dwara ko kantamma da pshite atwe. Kaya ghanlo tamma laita di, di dwara donggu rega be dwara pshimle. Kaya ghan so ra, kaya dwara ma apche miyama kora li. Ta so yin, dwara donggu ma kaya dwara, wasi dwara, mano dwara, donggu shire te ma. Apit miyaya dwara ko kantamma ma so yin. Eri dwara, kaya dwara wasi dwara mano dwara tonggu ma. Kaya dwara ma apit miyaya. Kaya kan. Wasi dwara ma apit miyaya. Wasi kan. Mano dwara ma apit miyaya. Mano kan. Sien la lo. Lue de lo lo ne kete. Sien de lo lo ne shote. Yamyome, kama dwara panapa, tomba barile, kaya dwara, wazi dwara, mano dwara. Ari tonguma, apie miyaya dwara wu kantamma me so yin, kaya dwara ma apie miyake yi, kaya kan, wazi dwara ma apie miyake yi, wazi kan, mano dwara ma apie miyake yi, mano kan. Jalalu, tahu ini kama dwara tunggu we, kaya dwara wasi dwara mano dwara. Hobi no, tahu juga kan mewi. Kaya kan hu, tama cing kaya do dwara ma, kaya dwara bo. Wasi kan apa? Tama cing kaya do dwara ma, wasi dwara bo. Mano kan hu, tama cing kaya do dwara ma. Mano dwara pshite atre, kan apshi tamma chin kanya to di dwara tonggu ko, kan ma dwara lukhora. How de la, kan pshi jang dwara tonggu weshi me, kaya dwara wazi dwara mano dwara, dwara namewe kaya dwara wazi dwara mano dwara. Toto, apshi miyaya ko lai biro kan tamma de atre, Kaya dwara wasi dwara mano dwara tonggu ma kaya kan lo so lai bi so yin pe dwara go yizu ni ra le, yi nyo ni ra le. Kaya dwara uwe yi nyo ni ra. Tu a tu pe dwara li we pipi, kaya kan lo tamma yin apchi amyazong dwara di, di imu go apchi amyazong dwara di, kaya dwara we. Wasi kan lo tamma lai bi so yin pe dwara bende ku we pipi apchi miyaya di, Wasi dwara mulue. Menongkan lo tamma lai, menongkan bo. Ta so yin, kan bende miyoshi de le. Tomyo ma, kaya kan, wasi kan, menongkan. Eri kan ni apsi jang dwara ka bende miyoshi de le. Tomyo, pari le. Kaya dwara, wasi dwara, menong dwara. Eri dwara tonggu do di, kan do ye apsi jang psi de niya ma. Apsi miyaya dwara o kan tamma da psi de adwe. Kaya dwara wai pshin ni ni, wazi dwara wai pshin ni ni, mano dwara ma wai di imu pshin ni bale si. Kaya dwara ma api miyayi, te cha wazi dwara mano dwara ni pshin ni ono bawe ko le, kaya ghan lu wai tamma dwara. Tapa pao te la, kaya dwara wazi dwara naku za lo ma ro pshin dwawi, dodo wazi dwara ma api miyayi, kaya dwara ma pshin le bawe ko ma le, wazi ghan me, wazi dwara ma pshin le wazi ghan me, na le la le mati. Kaya dwara wasi dwara mano dwara tonggu si de tema. Mano dwara ma apsi miyaya ni yin bhagame tamma me. Mano kame. Kaya dwara ma apsi ni le mano kame kowa me. Wasi dwara ma apsi dwa le di imu di mano kame suwa me bhajang le. Mano dwara ma apsi miyaya ni imu pshi de atre. Tua du kaya dwara ni lo le mano kame. Wasi dwara ni pyo ni le mano kame. Mano dwara ni tui ni le mano kame. Shimi la lu. Tajang, kan ma dwara tonggu ma, kaya dwara wasi dwara mano dwara. Eri tonggu we, apie miyaya dwara o kantamma de atre.
Kaya Dwara was Idwara Nakuloma Pini Dole. Kaya Dwarama Apin Miage Yi Kaya Kame. Was Idwara do the kitchen up here? And I saw Pio and Palu Biola swing. Kaya can look that much in Kayare. La Kama Dwara Nakushi, Kaya Dwara was Idwarama Pide. Dodo Apin Miale Sida. Kaya Dwarama Pin Miale. Kaya can look so like this. Guadiam. Kaya can look so like. Kaya Dwarama, a Pimialu, that do a Pemale Piluia, the Wazimale Piluia, the Boba, that's way. Eddie Albion, Kaya can look the man like daddy, Kaya can look the man de Amu, Lona in a Dwara, Obion, Nakusa Loshina, Kaya Dwara was Idwara, Dodo, Pema, a Pimia, do I get the lay? Kaya Dwarama, a Pimiare, a dre, Kaya Dwarama, a Pimia in lay, Kaya can. Was he drawn a lonely dole di candi moody? Gaia Rorama, a pimiare, a movie de a drip, baname vetterly. Gaia gamet that note. Muda bidu na prudaru di, Tampa bla baru di, Gaia Rora was he drawn a nacuzaloma pinene. Tametorom yanya tatawari di, eri a moody, bedwarama, pile sile. Was he drawama ve a pimiare a dreta? Gaia Roran a lenya nile, was he gamme? Was he drawn and lay near all a pin yabby that Peter John was he gammy? Shall I let me be bowly? Did it all a boom shin? I know, no? A base of Yavada, Mesa, Dady Rudy, Kaya was he, but not the Huloma Chidave. Tame Dilomio to Miabjesi Lujinida, a pay down down Nida, you money daddy. Pedrarama, a pin yare, a moon you lay lubioi. Menorama, a pin yare, a moon chid a dredge out. Kaya drawa in a yellowy wind out, we wrote. ตุ๊มยาปิสซีโอโลจินนี่ล่ะဟုတ်တယ်လားตุ๊มยาရဲ့ကားပิสซีဥစ္စာတွေလဲโลจินနေโลจินနေမယ်အဲ့ဒါအပိစာဖြစ်နေတာပဲဘာနဲ့ဖြစ်နေတာလဲကာယဝိညာဉ်နဲ့ဖြစ်နေတာဝစီဝိညာဉ်နဲ့လဲโลจินလိုက်တာဆိုပြီးတောင်းတနေတယ်အဲ့ဒါဘာလဲဝစီဓွာရမှာဖြစ်နေတာစိတ်ကလဲတွေးနေတယ်ဒါငါဘာဖြစ်သွားရင်ကောင်းမှာပဲဆိုရင်မနောဓွာရမှာဒါပေမဲ့အဲ့ဒီလိုကာယဓွာရနဲ့မျက်လုံးဝင်တောက်ပြီးတ
နဲ့တွေးကြံနေပြီမနောဒရမှာဖြစ်တဲ့အဘိဇာပဲဒါပေမဲ့အဘိဇာဆိုတဲ့အမှုဒီတတ္တဝါတွေမှာဘေဒွာရမှာအဖြစ်များလေးရှိလေမနောဒရမှာအဖြစ်များတဲ့အတွေ့အကြုံအဘိဇာဖြစ်ပြီးဟေ့ဆိုရင်ကာယဒွာရမှာဖြစ်နေလေမနောကံပဲဝစီဒွာရမှာဖြစ်နေလေမနောကံပဲမနောဒရမှာဖြစ်နေလေမနောကံပဲရှင်းလားမသိဘူးသူများကိုပျက်စီးစေခြင်းနဲ့အသေးတောင့်တာတဲ့အမှုဒီတဲ့ပြပါဒဘယ်မှာဖြစ်နိုင်တယ်လဲဆိုရင်ကာယဒွာရလည်းဖြစ်နိုင်တယ်ဝစီဒွာရလည်းဖြစ်နိုင်တယ်မနောဒွာရလည်းဖြစ်နိုင်တယ်ကာယဒွာရနဲ့လည်းအသေးတောင့်တာတဲ့အတွက်ကြောင့်မသေးသေးအောင်အရှင်ဒီဝရတ်ကျေးဇူးတော်ရှင်မြတ်စွာဘုရားကိုဂိတ်စကုတ်တောင်ကကြောင်မောင်းဆောင်နေတာလေသူ့ရဲ့အသေးတောင့်တာနေတဲ့ဗျာပါဒဒီဘယ်ဒွာရမှာဖြစ်တာလဲကာယဒွာရမှာဖြစ်နေတာအဇတတမင်းရဲ့ဇတတမင်းကနေတဆင်အစေပါးတွေကိုဘုရားကိုတတ်ဖို့လှုပ်ချမ်းဖို့စေခိုင်းနေတာသူ့ရဲ့ဗျာပါဒအမှုဒီအရှင်ဒီဝရတ်ရဲ့ဗျာပါဒအမှုဒီဘယ်ဒွာရမှာဖြစ်သွားပြီလဲဝစီဒွာရမှာဖြစ်နေတာဟုတ်တယ်လို့ဖះရှင်ကိုတတ်နေတတ်ချင်တယ်။နောက်သေးသေးချင်းနေတဲ့မနောကံမနောဒွာရမှာလည်းဗျာပါဒဖြစ်မနေဘူးလား။ဒါဆိုအရှင်ဒေဝရလုတ်ခဲ့တဲ့ကိုယ်တိုင်ဂိတ်စကုတ်တောင်ကဖះရှင်ကိုအသေးတောင့်တတဲ့စိတ်နဲ့သေသေးချင်းနဲ့စန္ဒနဲ့ပြိနိဗ္ဗာန်ဆန်စီချင်းနဲ့စန္ဒနဲ့ဂိတ်စကုတ်တောင်ကနေကြောင်မောင်းဆင်နေတဲ့အချိန်တည်းအရှင်ဒေဝရမှာကာယဒွာရမှာဖြစ်နေတဲ့အပိ္ပစာပဲ။တတ်ဖို့စေခိုင်းနေတာဒီဝစီဒွာရမှာဖြစ်နေတဲ့အပိ္ပစာပဲ။စိတ်ထဲမှာလည်းသေသေးချင်းနေတာဒီမနောဒွာရမှာဖြစ်နေတဲ့အဘိဇာပဲအဲ့တော့အဘိဇာဒီကာယဝစီမနောသုံးခုလုံးမှာဖြစ်တော့လေတတ္တဝါတွေမှာဘယ်ဟာအဖြစ်များလေးရှိသလဲမနောဒွာရမှာအဖြစ်များတဲ့အတွက်ကြောင့်အဘိဇာဖြစ်ပြီးဟဲ့ဆိုရင်ဘာဒုစရိုက်လို့နာမည်တက်လဲမနောဒုစရိုက်မနောကံပဲဒါဆိုရင်အရှင်ဒီဝရကိုတိုင်ဂိတ်စကုတ်တောင်ကကြောင်မောင်းဆင်နေတဲ့ဗျာပါဒတိဘာကံလဲဂိတ်စကုတ်တောင်ကနေကိုတိုင်ကြောင်မောင်းဆင်ပြီးတော့တက်နေတာတိပြပါဒအမှုဒီဘာကံလဲကာယကံလားဝစီကံလားမနောကံလားဂိတ်စကုတ်တော်ကကိုယ်တိုင်ကြောင်မောင်းဆင်ပြီးတက်နေတဲ့အရှင်ဒီဝရရဲ့ပြပါဒသေစေခြင်းနေတဲ့ဖရာဟုသေစေခြင်းနဲ့ပြိနိဗ္ဗာန်ဆန်းနေခြင်းနဲ့အမှုဒီကာယကံလားဝစီကံလားမနောကံလားဟမ်မနောကံဘာကာယကံလဲဘယ်ဒွာရမှာဖြစ်နေတာလဲကာယဒွာရမှာဖြစ်နေတဲ့မနောကံအပြင်းများရွာတော့ကံတတ်မှတ်တယ်လေ
Kaya rara ne phi ni le manoga me suare. He zarada me a desin se kai ni le asin di rara ye biabara mudi. Pai rara ma phi ni le. Wasi rara gudo biabara ye dabawa be rara ma phi miabi rot kandama dale. Manora rara ma phi mialo balu tama pi dale. Manoga lo tama pi da phi de dreja. Tu wasi rara ne kai ni le biabara he suin baka mele. Manoga be rara ma phi dora le.Wazi drama, Pitomino can. Say, Temagua. Jagon de Bawadega, Pia Long Jagon de Boom. Daisy Jingera, Mohula, do ye afford the dainty that she go with Yame, Leto, Lego Yame, says you. Mandonine, do I, Judora, do I, La Nenele, baby, Rane, do I, Madea Lugenali, Bewell, Live, baby, do I, Lugenali. And a little drama, Pitta, and Ari Bawaria, Sabido, Matina de Piaba da Sure.Yanu Agadani, Piabada, Saint Piana Pida, so in Kilia Boarema, to say them, Pia Londo, Babchiniran. This is Genita Sega, Shimanula, Pedwara, Lemonora, Pagale. No, Gammy. And now a bit a Piabada, the Gaia Dora was Idora, Menora, Tongu Loma, Pitole, Pedwarama, a Pimiale, Menora Rama, a Pimiale Dreja, a Pimiaia Dora, Cantamatic, a Dre.Kaya Dwarane at the down dabio lonely lay monogame. Was he Dwarane that kindly do at this age in him? Menorama Pimia and Mupid a dread? Monogame. Was he Dwarama Pide Menoga? Menorama Pide Sule Menogame. Nale lale Mabibabu. Dajan Lue the Lulu ne Kede. Sim Lulu ne show de. Tasso in the Mammy Sweet Road. Nigan Nale Lamele la Tauci.Kaya can look so lay in bedwara ma a pimia lule. Kaya dwara ma. Was he can look so lay in bedwara ma pilule. Was he dwara ma. Mano can look your lay in bedwara ma a pimia lule. Mano dwara ma. That's when you kaya can look so red a moody. Kaya dwara ma.Damn you, web pitala. Gaia can so die, Gaia drama, web pitala, so mobu. Gaia drama left in nine, was he drama left in nine, dodo bema, pim yalu lay, Gaia drama, pim yalu. Was he gallo so lying, bedrama, web pia, male, lutamache, machibu. Bedrama, web pia, melutamache, machibu. Was he gallo doing?Gaya Rala Lepin Nine was Idwara Lepin and Dabime Bema a Pimia Le. Was Idwara ma a Pimia Lo? Was he can? So Lura, Gantamada, a Pimia, Dwara, Tamadazo, Dwara, don't go dema. Don't go the lone chi, oh no, that the Wadi, Mamma, no Rama, a Pimia, ye? That's a bed, Rara, Ribe, Pipi. Manoga, me. Sinla Lemadi. Dwara, don't go see the tema, Gamara, don't go see the tema.Was he drama a pimiare, a moon yoso, a kaya, a pibi, a manova, a pibi, a balu at the mammy? Was he gan met the mammy? Rara don't go see the tema, manora rama, a pimiare, a moo, balu the mamma. Manoga lo da mamma, pide dreja, kaya drama, pile manoga, me, was he drama, dopi le manoga me, a pimiare out, lanantia. Shimbi law. Kate, a rihayo, nama le, biro, talabadi, leni jara. Dajaone.She did ching up. Jamaru, Yamaning Emma, Gan Gaine, Dwara Gain, Sugron, Gaina Gain, Quetra Dwari. Gan Gaine, Dwara Gain with the Mat. Aro, Divid Marie, think we roma Quego Nano. Aro, Nale Jare Cajaro. Gaia Dwara ma, a pimia in Bagelli. Gaia Gan. Was he Dwara ma, a pimia in? Was he Gan? Menora Rama, a pimia in Menor Gan.So, Tare a tray. Gaia gan his so in Gaia drama, a pimiara, so Gaia gan, Gaia drama, the Kudema, Pinirama, was he drama, lepilu yard? Allow, so roll. Deca, was he gan lo so lying? Was he drama, a pimiara, how day, dodo, Gaia drama, lepilu yard, did it? Menogan lo so lying? Menorama, a pimialo da so lady, decha, Gaia was he de lepinine, did it?And I do the Catalija, Dinari, they dang, Chota Baja, Bido, Babi Dwalesui, Tetua, Dwara Sura, Gani, Pitja, Pitta, Gaya Gane, Barnet, Doodle,
กายะดวารมาอภิญญาราเนี่ยตู่เลยだใบแม้อะหล่าวสีกันโลสุไลวสีดวารมาอภิญญาราเบมโนกันโลสุไลมโนดวารมาอภิญญาราเบဆိုပြီးဩဃာတရှ िख ိုးကြရင်ကျမတို့ကဆိုတယ်လေလာကာယကံဝစီကံမနောကံဆိုပြီးတပ္ပဒေါသခတ်သိမ်းသောအပြစ်တို့ကိုဆိုပြီးတော့ဆိုရမှလားကာယကံဝစီဩဃာတဩဃာတဩဃာတကာယကံဝစီကံမနောကံတပ္ပဒေါသခတ်သိမ်းသောအပြစ်တို့ဆိုတယ်ဒွါရကံကအဲ့လိုမဆိုတော့ကာယဒွါရကာယဒွါရဝစီဒွါရမနောဒွါရဆိုထည့်ဆိုတယ်ဒါမဲ့ဒွါရလို့ဆိုတာနဲ့ကံလို့ဆိုတာကွာတယ်လေဟုတ်တယ်မလားတမမေရှိလို့ဆိုကြည့်ပါဦးဩဃာတဩဃာတဩဃာတဘာဖြစ်လဲကျမတို့ဘယ်လိုဆိုလဲကာယကံဝစီကံမနောကံဟလာတပ္ပဒေါသခတ်သိမ်းသောဆိုတာလေအဲ့တော့ဟိုကဓွာရခိုင်းရဘယ်လိုဆိုလဲဩဃာတဩဃာတဩဃာတပြီးဘာဆိုလဲကာယဓွာရဝစီဓွာရမနောဓွာရဆိုပြီးဆိုတယ်ဘာကွာလဲဓွာရကတော့၃ခုပဲကာယကံလို့ဆိုနေတာဒီဘယ်ဓွာရပဲဖြစ်ဖြစ်ကာယကံမှာအဖြစ်များနေတာဝစီကံလို့ဆိုနေတာဝစီဓွာရမှာအဖြစ်များတာမနောကံလို့ဆိုနေမနောဓာရမှာအဖြစ်များတာကိုကကာယဓာရဝစီဓာရမနောဓာရဆိုကာယဓာရတစ်ခုတည်းဝစီဓာရတစ်ခုတည်းမနောဓာရတစ်ခုတည်းဖြစ်သွားမယ်ဆိုတွင်ကျင်းကျင်းသွားတယ်အဲ့ဒါလေးဖြစ်ခဲ့ဘူးတဲ့အတွေ့အဲ့ဒါဘာလဲဆိုရှုပ်သွားတာအတွေ့တွေဒါကြောင့်ကမ္မဓာရဆိုတဲ့ကံတို့ရဲ့ဖြစ်ကြောင်းဓာရဘယ်နှပါးရှိသလဲပြန်စပြီကံတို့ရဲ့ဖြစ်ကြောင်းဓာရကမ္မဓာရဘယ်နှပါးရှိသလဲ၃ပါးမှာဘာတွေလဲကာယဓာရဝစီဓွာရမနောဓွာရအဲ့ဒီဓွာရ၃ခုရှိရဝဲကံသတ်မှတ်တဲ့ဓွာရကိုပြောပါဆိုရင်ဓွာရ၃ခုဝဲကံသတ်မှတ်တော့မယ်ဆိုရင်ကာယကံလို့သတ်မှတ်ရင်ကာယဓွာရမှာအဖြစ်များလို့လားကာယဓွာရမှာပဲဖြစ်လို့လားနေကောမတူတော့နော်ကာယကံလို့သတ်မှတ်လိုက်တာကာယဓွာရမှာပဲဖြစ်တာလားกายดวาระมาอัจฉิมญาล่ะอัจฉิมญาอยู่อ่ะกายดวาระหมาเบ้ไม่ห่อกูอัจฉิมญาอยู่อ่ะวสีกันเฮ้โซยวสีดวาระตะမျိုးเด้มาเบ้ผิดตาล่ะวสีดวาระมาอัจฉิมญาล่ะวสีดวาระมาอัจฉิมญาตะမျိုးเด้ไม่ห่อตบบ่บีเนาะมโนกันโลโซไล่ยင်မနောဓွာရတစ်ခုတည်းမှာဖြစ်တာလားမနောဓွာရမှာအဖြစ်များတာလားအဖြစ်များဒါကြောင့်အဖြစ်များရာဓွာရ၃ခုရှိတော်လဲအဖြစ်များရာဓွာရကိုလိုက်၍ကံတတ်မှတ်ခြင်းဖြစ်ပါသည်ဒါဆိုရင်သူ့အသက်တတ်ခြင်းသည်ဘယ်ဓွာရတွေမှာဖြစ်နိုင်တယ်လဲသူတတချင်းပါဏာတိပါတသည်ဓွာရ၃ခုမှာဘယ်ဓွာရတွေမှာဖြစ်နိုင်တယ်လဲကာယဓွာရမှာလည်းဖြစ်နိုင်တယ်ဝစီဓွာရမှာလည်းဖြစ်နိုင်တယ်ဘယ်ဓွာရမှာအဖြစ်များကာယဓွာရမှာအဖြစ်များတဲ့အတွေ့သူတချင်းပါဏာတိပါတဟေ့လို့ဆိုလိုက်တာ ਨੇ ဘာကံလို့သတ်မှတ်လဲကာယခံသောစာခိုးခြင်းအရိဏာဒါနအမှုသည်ဘယ်ဓွာရတွေမှာဖြစ်နိုင်ပါသလဲကာယဓွာရမှာရောဝစီဓွာရမှာကိုဘယ်ဓွာရမှာအဖြစ်များလဲကာယဓွာရမှာအဖြစ်များတဲ့အတွက်ဘာလို့သတ်မှတ်မှာလဲကာယကံပဲကာမေတုမိစ္ဆာသာနာမှုသည်ဘယ်ဓွာရတွေမှာဖြစ်နိုင်သလဲกายาดวาระมาแล้วผิดနိုင်တယ်ဝစီดวาระมาแล้วผิดနိုင်တယ်ဘယ်မှာအဖြစ်များလဲกายာမှာပဲအဖြစ်များလို့ဘာကံတတ်မှတ်တလေกายေခံဒါဆိုရင်ကျမတို့ကစာကျက်ရပြီပါဏာတိပါတအရိဏာဒါနာကာမေတုမိစ္ဆာสารတို့သည်กายาดวาระဝစီดวาระနှစ်ပါးလုံး၌ဖြစ်ဤกายาดวาระဆိုတဲ့ကို၌အဖြစ်များသောကြောင့်กายาทุสยัยกายกังมีอีဆိုရင်ကွာကြက်ထားပြီဆိုရင်မေးပြီပါဏာတိပါဒသူ့အသက်တချင်းဒီกายကံလောဝစီကံလောกายကံမဲပါဏာတိပါဒဆိုရင်กายကံမဲအရိဏာဒါနกายကံလောဝစီကံလောกายကံမဲကာမေတုမိစ္ဆာစာရกายကံလောဝစီကံလော
Kaya kami, kami mac kaya kan lu tamat hari panadi pada hari nada nana kami tu mesah sararu di berdoar hari mac pinai dale. Kaya doar lepi nai nai wasi doar lepi nai. Tapi mac berma apa sih miale? Kaya doar mac apa sih mialu kaya kan kora. Tapi apa tu lama tu? No, ubel lebiu di bel lebiu nai biu bini lah. No, di sa di kasam kain di bel nai. Tiga sahaja udah kain lumiau, di ibu di mahu, makai mana tiga sahaja kain alangkah ibu ciptaan. Kita tapi omen, muda wada, biduna, fruta, tanpa belabaru di berdua hari macam ni hendel. Kaya dua rau, wasi dua rau nak kulum, berdua rama apa sih mian hendel, wasi dua rama apa sih mian le, itu pakai tanpa hendel, wasi kan. Tapi muda wada di wasi dua saja illah, kaya dua saja illah. Wasi dua saja. Muda wara kan ini dua saja yang lain terjang lah. Muda wara di wasi kan aku dula, kaya kan aku dula. Wasi kan aku tu. Pida bema pida ni dale. Kaya dua malay pida ni ne. Wasi dua malay pida ni ne. Bema pida mialu wasi kan lu surale. Wasi dua malay pida mialu. Tapi bido na wasalu ni lah. Kaya dua saja lah. Wasi dua saja lah. Wasi dua saja lu sulaim, berdua ramah apa mian lu le, apa mian ke lu le, wasi dua ramah apa mian ke lu, so wasi dua ramah apa mian ke le so nenek jenjen tu cari dua ramah le apa lu ya di le so le tipe bo, berdua ramah apa nain di le, kaya dua ramah apa nain di le, tapi berdua ramah apa apa, balu we koma le, wasi dua ramah apa mian le tu jang kaya dua ramah apa ni le tu le mu le, wasi kame, hotel lah wasi dua ramah apa le. Wazikan, mesin lama di, ada lupa la. Abai zadi, berdua hari macam ni nain dale. Kaya dua hari macam ni nain, wazik dua hari macam ni nain, menor dua hari macam ni nain, berdua hari macam ni ada le. Menor dua hari macam ni ada dua, padu siya lupa malle. Abai zahe soalane, menor dua siya, menor kan. Tapi abai zadi, menor dua siya, menor kan lu sulai bi suraya. Berdua ramah apa miara lu tini amal eh, menor ramah apa miara so nenek jeje berdua hari mah apa nain badil le, wazine kaya mal apa nain dire, hobi no, tu tersayang ni ajaro takau tempio me ke kula so tu bawa bi, tasoi cilai bi, kama dua ratus ba, kai piya ajau di, kama dua rami. Kaya kan sado kan domba di, kama dwara ku ame biwe yado kan miupi yue, kama dwara kan hu sojin pie di, na le dalu lu ne, na le jima le ume, tau temyu ne suyang biobi me jia. Dama me shiru, jama u kunyi biro lai ji. Jama yene yene, dama me shiru lai biyo ame, me le me do ame. Kama dwara. Kama dwara means kandu yi shichang. Kama aya. Hupen ni ne lebyo, diba li ne lebyo, le suetiao byo bina. Kama suyin kandu yi. Dwara Suda Pichyang, Kandu Yi Pichyang, Kama Dwara Benepa Le, Tungpa. Kama Dwara Tungpa Di Peyari Le, Nampati Kaya Dwara. Number ni, wasi dwara. Number two, mano dwara. Kandu ye pichang, kama dwara tongba. Eri kandu ye pichang, kama dwara tongba di. Kandu ye pichang lu biu ta de adre tuha ba gu pichi ma le. Kandu pichi ma. How de la? Kandu pichi ma. How la? Kama dwara di
干多也撇江水的江，地多大都嘛的，哎江啦哎酒啦。考试我记哩，地多大都古的，干多也撇江吧路标的呀，地都古的，哎江咯哎酒咯，哎江不是怪只恶你啦，乌江江没标记你嘞。干你也撇江不路到八路东嘞，干嘛的？干苏的，干你也撇江，差了八多年嘞。干过八里路八口嘞，但干说八里没好铺，八里有棉麻木皮的了，干过八里路八路口嘞。干嘛不马路古路耶？好的啦，好的啦，但干嘛八里？อันนี้แกมาอับปอดเราเต็นไล่ดอกแกมามาอับพยาสูบอยู่ไล่ดอกเท้าแกลูกขอไล่ดามอบุลาถ้าส่วนแกสูดได้สักกลงดีปาลีสักกลงลาปาลีกูเมียมามูปิวทาดาลาปาลีกูเมียมามูปิวทาดาปาลีลูกพี่เองแกมามูยังอ่ะแต่ของเต็นไปแล้วเนาะแต่ก็เราไม่ต้องเลยจะมาแต่ของพี่เสียมลูกเราพี่เกิดในอะไรเมียจีบถ้าส่วน干嘛说的干多也他说干啊你妈妈巴黎路表演干嘛他说你你用的音乐浪的音乐干多也撇江说的这叫他干都干过巴黎路表演干嘛路都能追的你妈妈地干嘛抓了都干路也撇脚你的特别的这张把我撇死了所以干过撇死了干过撇死的干路也撇脚的地东巴所的这张地干嘛干过巴黎路干嘛都呢撇脚我抓了都呢这干嘛抓了的丢了来人把撇嘛了干嘛的撇嘛不干嘛撇铺干嘛撇铺干嘛抓了路啊嘛你妈路表人干撇铺干也撇脏抓了的路的先来不及把你等你啦他说人干都一撇脏是不是这样地干路也撇脏脏把你撇烂了干撇烂了他说干的啊脏了啊就了干撇大笔所以他的也就撇大笔而你干的撇江的笔啊所以干都也撇江的提东古西的他叫提东古古干所以干嘛也撇江不如干嘛抓他提干嘛抓他江把撇没干撇没干嘛撇没他说巴黎路表演巴黎路表演干嘛抓他干撇江江干嘛说的干拉撇的干嘛说的干撇不干也撇江路啊的干也撇江啊干嘛抓他干嘛抓他江干撇的先拉手抓拉他说的干嘛抓他干撇江江干撇江抓他江干嘛说的干撇大笔他说干也撇脚干嘛说的干一撇脚母路干嘛抓他呼今年顶他的行啦干嘛抓他撇脚母干嘛干撇脚母路把那边带来干嘛抓他路那边带来他说干嘛抓他叫把压的干压的他叫干嘛抓他的干都也撇江撇的一堆一江干输了干嘛抓他叫撇拉的压了撇的一堆一猪先来没地方你他把力路把力路进来得先来干嘛输到干一
phía cháu mô lô, ảnh phía cháu ảnh mô đề gô bà lô tông nê lê. Cà mạ dọa ra lô tông dọa ra. Thá sô yên, cà mạ dọa ra cháu bà rì yà mà lê. Cà mạ sô tò càng nì phía lạ mà. ảnh cà mạ sô tò càng đô yê phía cháu, càng đô, cà mạ dọa ra sô rê càng nì yê phía cháu tê yà gô. Gamma dọa ra lô khó rê. Phía nhàng phía yên, Gamma dọa ra rê bíu lô yê bà yà lạm. Gan nì yà lạm. Nà lê lạ nè mà tìm. Nà lê nó. Gamma dọa ra sô rê gan phía cháu cháu. Gamma hù tò gan nì phía lạ yà tê. Gamma sô tò gan nì yê phía cháu phía tê ạ trê. Đà rê gù. Gamma dọa ra hù khó tì. Xin yi lo, xô yi lo. Mà xin tư xin, mà xô tư xô. Xin tư la. Tê tê quê quê xì yi lo. Xin xin lên lên xì yi lo. Xì yong tì mê nì ra, tì mà mê xì miang. Đi thị yà bì nô, thà xô yi. Miên mà lù biu mê. Gà mà dọa ra xù ra bà lê. Miên mà lù biu yi. Gà mà. Gamma, sorry, gamma sura bale, gamma. Gamma drara sura, eri ganye, pi chong pi de etre, dago, gamma drara u ko ba di. Xin la, da chong, gamma sudo gano e pi chong de yago, balu ko male, gamma drara u ko ba mi. Thá sư yên, gàn đô yê, sư rô, ảnh gàn đi yê, phía cháu, gàn mạ dọa ra, bà nè miu xì bà tà ni, tô miu xì bà tì, ạ rà gà bà rì lê lù biu rô, gà yà dọa ra bà. Nà rà khu biu rô mê, wè zì dọa ra bà. Nà rà khu biu rô mê, mè nò dọa ra bà. Gàn đô yê, phía cháu, dọa ra, tô miu xì bà tì. Kaya dwara, wazi dwara, mano dwara. Eri dwara tonggu ma, eri dwara tonggu ma, gan lu tamma do me. Gan lu tamma de niya ma, di dwara tonggu ane. Di cha na thao no, di dwara tonggu ane. Di amu di, kaya dwara ma da, kaya dwara ma api miya ge yin. Ả rā gu bā gān lū kō lē sō yīn. Kāyā dvārā mā āpī. Dvārā tōngu bē sī lē bē mē. Kāyā dvārā mā āpī miā yīn. Āpī miā yā dvārā gu lā yuī. Gān tā mā tē ātrē kāyā gān bā. Dvārā tōngu sī tē nē yā mā. Wē sī dvārā mā āpī miā kē yīn. Tā chā bē dvārā rī wē pī pī bā lū tā mā lē. Wazi gan lu tamma de. Dwara dongu si de te ma pe dwara ve pi pi. Mano dwara ma api miyayin pa lu tamma le. Mano gan lu tamma de. Ta so yin kaya gan wazi gan mano gan sura dwara dongu de ma. Kaya gan so yin dwara dongu de ma. Ti cha na tao no. Kaya gan so yin dwara dongu de ma. Kaya dwara tamyo ma bhe pita la. Kaya dwara ma api miyara la. Every sense, be in it. Kaya ghan lo so lai bhi he so yin. Dwara dongu de ma. Kaya dwara tamyo re ma bhe pita la. Kaya dwara ma api miyara la. Api miyara. Tamyo di pita maho bhu da soe. Eri sen le u ju lai di niya ma. Api miyara uwe ju ware. Ma di yin kaya gan so yin. Kaya dwara bo so yin. Kaya dwara ma ve to pita lu ten ni me maho bhu. Da cha dwara le pita nain de. Api miyara zo wa ba le. Kaya dwara mo. Api miyara go be ganda ma da. Shimi no. Da so yin. Wazi gan lo. Tamma chien khan yare wazi gan pichang di. Wazi dwara tamyo de la. Wazi dwara ma api miyara la.
ဝစီဓာရမှာအဖြစ်များတာမနောကံဟေးလို့သတ်မှတ်လိုက်ရင်မနောဓာရတစ်မျိုးတည်းမှာဖြစ်နေတာလားမနောဓာရမှာအဖြစ်များနေတာလားအဲ့ဒီစန့်စာရအောင်ယူသဘောပေါက်လားညီမဆိုလွယ်လွယ်လေးအမလေးဇီးကွက်ဇီးကွက်အော်ရေဟိမှတ်ထားကာယကံဆိုရင်ကာယဓာရပဲဝစီကံဆိုရင်ဇီဓာရပဲမနောဓာရဆိုရင်မနောကံဆိုရင်မနောဓာရပဲအဲ့ဒီဘဲဘဲဘဲဆိုတာတစ်မျိုးတည်းလို့ထင်နေအောင်ပြောသွားတာဒါကြောင့်သဘောပေါက်လားဒါဆိုရင်အဲ့ဒီလို့ထင်နေတဲ့အတွက်ကြောင့်ကပိုက်နိုင်ကောင်းဆောင်ကနှုတ်နဲ့စေခိုင်းပြီးတော့ခိုးဖြတ်ခဲ့လို့ပြောလိုက်ရင်သူကဘယ်မှာဖြစ်နေတာဝစီဓာရမှာဖြစ်နေတဲ့အတွက်ကြောင့်ဝစီကံလို့သွားသတ်မှိုင်မှားနေပြီကြည့်လိုက်မယ်ဒီခိုးဖြတ်တဲ့အမှုသည်ဘယ်ဓာရမှာဖြစ်နိုင်တယ်လဲကာယောဝစီရောနှစ်ခုမှာဘယ်မှာအဖြစ်များနေတာလဲဝစီဓာရမှာအဖြစ်များတဲ့အတွက်သူ့ဟာသူဟလာsorry ခိုးဖြတ်တဲ့အမှုသည်ဘယ်ဓာရမှာဖြစ်နိုင်တယ်လဲကာယဓာရဝစီဓာရနှစ်ခုအရိဏဒါနဘယ်မှာအဖြစ်များလေရှိတယ်လဲကာယဓာရမှာအဖြစ်များနေတဲ့အတွက်အရိဏဒါနအမှုသည်ကာယဓာရဝစီဓာရနှစ်ခုလုံးမှာဖြစ်တော့လဲဘယ်ဓာရမှာအဖြစ်များခဲ့တာလဲသူပြန်ပစ္စည်းခိုးတာသည်ဘယ်ဓာရမှာအဖြစ်များလဲကျောင်းကုန်ပြီကျောင်းကုန်မြန်ပြီအရိဏဒါနသူဥစ္စာခိုးခြင်းသည်ဘယ်ဓာရတွေမှာဖြစ်တာလဲကာယဓာရဝစီဓာရနှစ်ခုလုံးမှာဖြစ်နိုင်တယ်ဘယ်မှာအဖြစ်များလေရှိခဲ့တယ်လဲကာယဓာရမှာအဖြစ်များတာအရိဏဒါနသည်ဒါကြောင့်ဘာကံသတ်မှတ်မှာလဲကာယကံဒါဆိုရင်နှုတ်နဲ့စေခိုင်းလိုက်တာသည်ဝစီဓာရမှာဖြစ်နေတဲ့အရိဏဒါနအမှုကိုယ်တိုင်သွားဖြတ်တဲ့လူကကြတော့ကာယဒွါရမှာဖြစ်နေတဲ့အရိဏဒါနအမှုဒါဆိုရင်ကိုယ်တိုင်ဖြတ်တဲ့သူရဲ့ကာယဒွါရနာဖြစ်တဲ့အရိဏဒါနအမှုရောခိုင်းလိုက်တဲ့ပုဂ္ဂိုလ်ရဲ့ဝစီဒွါရမှာဖြစ်တဲ့အရိဏဒါနရောသည်ဘာကံလို့ခေါ်မလဲလို့ပြောရင်ဒီအရိဏဒါနအမှုသည်ကာယဝစီနှစ်ခုမှာဖြစ်တော်လေဝစီကာယဒွါရမှာအဖြစ်များလို့ဘာပဲခေါ်မှာလဲကာယဒွါရမှာပဲခေါ်မှာဖြစ်တဲ့အတွက်ကြောင့်ကိုယ်တိုင်သွားဖြတ်တဲ့သူကလည်းလေကာယကံမဲနှုတ်နဲ့ခိုင်းတဲ့သူကလည်းကာယကံမဲရှင်းဤလို့ရှုပ်ဤလို့မရှုပ်တရှုပ်မရှင်းတရှင်းလားလဲမသိတော့တော်တော်အချိန်ကြာသွားပြီရှင်းပြီလားရှုပ်တုံးလားဒါဆိုရင်ကာယကံဟုသတ်မှတ်ခြင်းသည်ကာယဓာရတမျိုးတည်းမှာဖြစ်တာလားကာယဓာရမှာအဖြစ်များတာလားဆိုရင်အဖြစ်များရာကိုသတ်မှတ်တဲ့အတွက်ဝစီဓာရမှာနည်းနည်းချင်းချင်းဖြစ်လဲဘာခေါ်မှာလဲကာယကံမဲဝစီဓာရမှာအများကြီးဖြစ်နေလဲကာယကံမဲရှင်းလားလဲမသိဘူးဒါကြောင့်ဝစီကံဆိုရင်အဖြစ်များရာဓာရကိုလိုက်ပြီးဝစီကံသတ်မှတ်တာဖြစ်တဲ့အတွက်ကြောင့်အဖြစ်များရာဝစီဓာရမှာဖြစ်နေရင်လဲဝစီကံမဲနည်းနည်းချင်းချင်းတခြားကာယဓာရမှာဖြစ်နေလဲဝစီကံမဲမနောကံလို့သတ်မှတ်လိုက်ပြီဆိုရင်အဖြစ်များရာဓာရကိုလိုက်မှဖြစ်တဲ့အတွက်ကြောင့်အဖြစ်များရာဓာရကဘယ်ရလဲမနောဓာရဆိုရင်မနောဓာရမှာအဖြစ်များလို့မနောကံဆိုရင်ကာယဓာရနဲ့ဖြစ်လေနည်းနည်းချင်းချင်းကာယဓာရမှာဖြစ်လေမနောကံပဲဝစီဓာရမှာသွားဖြစ်လေမနောကံပဲရှင်းပြီလားလဲမသိအဲ့တော့အဲ့ဒီလောက်ပြောရင်တော့လိပ်ပတ်တော့လေလားလဲမသိလိပ်ပတ်မလေလဲဟလားဒါမှမဟုတ်ဆိုလို့ခြာလပတ်ထပ်ပြီးတော့ရမ်းနေလေရမ်းပြီးတော့ပဲရပြီနော်တော်ပြီနော်ဒါဆိုရင်ဒီတဲ့မရှင်းတတ်တော့ဘူးဓမ္မမိတ်ဆွေများတော်တော်တော့ပြောပြတယ်ဘာလို့လဲဆိုတော့ဒီနေရာမှာလဲတော့မှာမဟုတ်လို့ဒါကြောင့်ပြန်ပြောရင်ကမ္မဓာရ3ပါးကံဤဖြစ်ရာအကြောင်းဒီကမ္မဓာရမိဒီတိရှင်းနေတယ်ကံဤဖြစ်ရာအကြောင်းဒီကမ္မဓာရမိဒါလေးကိုပြောတာနော်မူးမှာလဲဆိုလို့ဖြည်းဖြည်းလေးလဲရကံဤဖြစ်ရာအကြောင်းဒီကမ္မဒွါရမိဣဒီကောင်းစင်လေးကိုသင်တာကံဣဖြစ်ရအကြောင်းဒီကမ္မဒွါရမိဣဒါကိုပြောနေတာအဲ့ဒီကမ္မဒွါရဒီဘယ်နှပါးရှိတယ်လဲ3ပါးဗာဒီလေကာယဒွါရဝစီဒွါရမနောဒွါရဒါဆိုရင်ကာယဒွါရမှာအဖြစ်များရင်ကံဣဖြစ်ရအကြောင်းဖြစ်တဲ့အတွက်ကာယဒွါရမှာကာယဒွါရမှားတာဖြစ်လျင်လို့မရေးပဲနဲ့ကာယဒွါရမှားအဖြစ်များခဲ့ရင်ဆိုတဲ့စာလေးစင့်ဆိုထက်ကာယဓာရမှာအဖြစ်များရင်ဘာလို့သတ်မှတ်လဲကာယကံဟုသတ်မှတ်မည်
ဝစီကံဤဖြစ်ရာအကြောင်းကိုပြောပါဆိုရင်ဝစီကံဤဖြစ်ရာအကြောင်းကိုကမ္မဒွါရတုံးမှာဝစီကံဤဖြစ်ရာအကြောင်းမှာဒွါရတုံးကိုရှိတဲ့အထဲမှာဘယ်ဒွါရမှာအဖြစ်များလို့လဲလို့ပြောရင်ဝစီဒွါရမှာအဖြစ်များလို့ဝစီကံတတ်မှတ်တာမနောကံဟုဆိုပြီး မနောကံဟုဆိုတာသည်မနောဒွါရတမျိုးဒီမှာဖြစ်တာလားမနောဒွါရမှာအဖြစ်များတာလားလို့ပြောရင်မနောဒွါရတမျိုးဒီမှာဖြစ်တာမဟုတ်ဘူးမနောဒွါရမှာအဖြစ်များတာဒါဆိုရင်ကမ္မဒွါရသုံးခုရှိရာဝယ်အဖြစ်အများဆုံးဒွါရကိုကြည်၍ကံတတ်မှတ်ခြင်းသာဖြစ်ပါသည် ရှင်းဤလောရှင်းနေနော်တော်ပြီနော်ဒါဆိုရင်ပြန်ကြည့်ရင်ကံဤဖြစ်ရာအကြောင်းဒီကမ္မဒွါရအဲ့တော့ကံအဲ့ဒီကမ္မဒွါရနေကံနေဖြစ်တဲ့အတွက်ကာယကံစသောကံသုံးပါးဒီကမ္မဒွါရကိုအကြောင်းပြု၍ရာအကြောင်းပြု၍အမိရသောကံမျိုးဖြစ်ပါသည်တဲ့ရပြီနော် กายกันสาโตกันตုံးมาพอไล่กายกันวสิกันมโนกันโตติกัมมดวาระကိုအကြောင်းပြု၍ရသောအမိဆိုတဲ့နေရာမှာဘယ်လိုအကြောင်းပြုတာလဲဘယ်ကမ္မဒွါရကိုအကြောင်းပြုတဲ့နေရာဘယ်လိုအကြောင်းပြုတယ်လဲဆိုကိုယ့်ဟာကိုယ်စာလေးဖြည့်ထားအဖြစ်များရာဒါပဲအဖြစ်များရာကမ္မဒွါရကိုအကြောင်းပြု၍ အမိယာသောကံဖြစ်ပါသည်ကာယကံလို့ဆိုလိုက်ရင်ဒွါရသုံးခုဝယ်ကာယကံလို့ကြားလိုက်တာနဲ့အဖြစ်အများဆုံးသည်ကာယဒွါရပေါ့ဝစီကံလို့ကြားလိုက်တာနဲ့အဖြစ်အများဆုံးဒွါရသုံးခုထဲမှာအဖြစ်အများဆုံးဒွါရသည်ဝစီဒွါရလို့ understood သိစေတော့မနောကံလို့ဆိုလိုက်ရင်ဒွါရသုံးခုဝယ်အဖြစ်များရာသည်မနောဒွါရလို့သိလိုက်ဒါကြောင့် ကံတတ်မှတ်တဲ့နေရာမှာကာယကံစသောကံသုံးပါးသည်ကမ္မဒွါရကိုအကြောင်းပြု၍အမိယာသောဆိုတဲ့နေရာမှာကိုကမမြင်တော့ဘူးအဲ့မှာမေးခွန်းနေမြုပ်သွားပြီအဲ့ဒါဆိုရင်ဘယ်လိုကိုကကိုဖြည့်ရမလဲအဖြည့်များယာကမ္မဒွါရကိုအကြောင်းပြု၍အမိယာသောကံဖြစ်ပါသည်ဒါကြောင့်မှဆက်တော့မှအဲ့ဒါကိုပဲအဲ့ဒါကိုဘာလို့ခေါ်လဲကမ္မဒွါရ ကံလို့ဆိုခြင်းဖြစ်ပါတယ်ရပြီနော်အဲ့ဒီတော့ဘာတွေလဲကမ္မဒွါရသုံးခုမှကာယဒွါရဝစီဒွါရမနောဒွါရသုံးခုအဲ့ဒီမှာကာယဒွါရဆိုတာဒီကာယကံသုံးပါးရဲ့ဖြစ်ကြောင်းကာယကံသုံးပါးမှပါဏာတိပါဒအဒိနာဒါနကာမေတုမိစ္ဆာစာရာ အဲ့ဒီသုံးခုရဲ့ဖြစ်ကြောင်းဒွါရသည်ဆိုတာဘာဖြစ်ကြောင်းလဲအများဆုံးဖြစ်တဲ့အကြောင်းဖြစ်တာဒီကာယဒွါရမှို့လို့ကာယကံခေါ်တာပေါ့ဒါဆိုရင်ပါဏာတိပါဒအရိဏာဒါနကာမေတုမိစ္ဆာစာဒဆိုတဲ့အဲ့ဒီသုံးပါးဒီဘယ်ဒွါရမှာလဲဖြစ်နိုင်တယ်လဲလို့ပြောရင်ဝစီဒွါရလည်းဖြစ်နိုင်တယ်ကာယဒွါရမှာလည်းဖြစ်နိုင်တယ်ဘယ်မှာအဖြစ်များလို့လဲ กายดวาระมาอภิเมยโลถ้าส่วนกายดวาระอภิเมยတော့กายကနောက်တစ်ခုဆက်ပြောဦးမယ်ဝစီကံ၄ပါးဝစီကံ၄ပါးမှာဘာတွေလဲပေါ်လိုက်ရင်ဝစီကံ၄ပါးမှာမူတာဝါဒပိသုနဝါစာအာဒေပိသုနဝါစာဖရုဒဝါစာတံဖပလာပါအဲ့ဒါဘာလဲကုသလအကုသလအကုသလကုသလဘက်ကပြောရင်ဘယ်လိုပြောမလဲ မူတာဝါဒဝီရမဏိပိသုနဝါစာဝီရမဏိတံဖပလာပါဝိပရုဒဝါစာဝီရမဏိတံဖပလာပါဝိအဲ့ဒါကိုယ့်ဟာကိုတိတော့ဆိုတော့အကုသိုလ်ပဲပြောသွားရင်ကုသိုလ်ကအကုသိုလ်လားဆိုအကုသိုလ်ဘက်ကပြောရင်ဘာနာတိပါဒအာဒိနာဒါနကာမေတုမိစ္ဆာစာရာကုသိုလ်ဘက်ကပြောရင်ဘာနာတိပါဒဝီရမဏိအာဒိနာဒါနဝီရမဏိကာမေတုမိစ္ဆာစာရာဝီရမဏိအဲ့လိုသိရမယ်နော် ဝိရမဏိမပါရင်ဒုစရိုက်ဝိရမဏိမပါရင်ဒုစရိုက်အဲ့ဒီလောက်ကကိုယ့်အကူတီးတော့ဒီအစ်စင်မှာမပြောတော့ဘူးသူကရေးလိုက်ရင်ကုသိုလ်ဘက်ဆိုရင်ဘာလဲအကုသိုလ်ဘက်ဆိုရင်ဘာလဲသိရမယ်ဒါဆိုရင်ကာယကံ၃ပါးလို့ပြောရင်ကုသိုလ်အကုသိုလ်ဘက်ကပြောရင်
Panadi Bada Arena Dana Kamidume Sasara. Kudobega Dio Panadi Bada Wiramini Arena Dana Wiramini Kamidume Sasara Wiramini Erima Wiramini ne Bain Panadi Bada and my yecha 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 ribam. Sama Mayajin, Yecha Mayajin Panadi Bata Wurti Arena Dana Wurti Yecha Maluro Kamidume Sasara Wurti Agudo Bio Panadi Bata Arena dana kami tu mesa sara. Kudo bekabio panati pata wirdi. Arena dana wirdi kami tu mesa sara wirdi kudo beka. Wiramani ne bioje panati pata wiramani lu solumiau panati pata wiramani arena dana wiramani kami tu mesa sara wiramani. Tamami suru ye ro leu ane ne. Oh, say, I need and thin it around. Mammy sure, I love to be your bean it, I know. Okay, my lad, Mammy sure. A chili and his son, you know, Yababazi, so they see the nanny, pure bean in a whole university level in him home to Mammy sure. The carioli, below dinner, let the letter be the bean it. Ningla's on a moment, let her be the bean it. Ti Dawazi, Ted Dawazi, the lonely and the lonely, every say the narine, swimmer dying, the Mammy sure, we got down here, every swimmer day at time. To me out, then they may allow it to be done. Hola Naliama. No, I tell, teach at Nali on thing again. Now, good dummy. That's so ye. Kayagan, don't my pit down, pit daddy. Kayagan, don't my pit down, so they dread. I eat pit down, so they suck alone, dee. A pit meow, Bionita. Hotela. Hotela. That's why Kayagan Doma eat a pit nyaya, pit jungle, balu comale. Kaya dwara lucoma, so ye a pit nyara, so re a dre, nene jinji. The chamale pinna suro. Hari Kayagan Doma, so re, banadi bada arena dana, gami du mesa sarati, bema a pit nyale. Kaya drama a pit nyare, bema nene jinjin pit dele. Di dongu rega, was he male pinna. Jam. Same. Was he can leave us, Sure, Muda Biduna, Fruta, Tampabla, Barry, Pitjan, Sureniama, Palo Pitale, Tabe Pimala, a Pimyamala, so a Pimyara, a Pimyaya, Pitte, a dread Balu Colle. Was he Dwara Lucore, so Nene Tinjin, Muda Biduna, Fruta Rudi, Pedwara Male, Pillu Yadile, Gaya Dwara Male, Pillu Yadile, Dudo, Pema, a Pimyage Lule. Was he drama at him yalu? Was he gan? Kaya drama at him yalu? Kaya gan. Did he yabi? Nalevino, Tasso yin, Dimata Chetia. Kaya drama lu, kolu yara. Gudo gan, agudo gan do ye. Pitjan pide. Kaya drama yi. Deyego ma. Deyego a beale lubioi. Kaya wenya yode. Tasso yin, Kaya drama yi. Deyego ma. Kaya winya yo. Was he gonna leave? I eat chitam pit. Was he drara eat de yego ma? Was he winya yo? Kaya drara was he drara menodrara lutone yama. Kaya drara ya kaya winya yo. Was he drara ya was he winya yo pit in your daddy? Yo drara napa. Kama drara don't go away. Yo drara napa ma winya yo napa. Hold the lalo. Obi not the car. Manorara deed it, Mani Dinama Dario Siamma. See a halon thing, Meluera. Manorara Manorara lo biolo si, Jamara Bau Gamless or Deye Guma, Satius a Guba. Manorara lo bio and Satius a Guba. Eddie Manorara deed it. Pari ye pit down le lu biolu si in it, no, diniama. Man say she said, go ba, di, a diga ye ketwa pitwari. Say she said, go ba. Jamaro menorara ya kaulu si, pao kawale, say she said, go ba. Kaya drara lu bioin, kaya winya yo. Was he drara lu bioin, was he winya yo. Tarita no ye jibi. Menorara lu bioin, say she said, go ba. Tadi lekana. Witi dwara benebale. Chaupa. Gamma dwara benebale. Tomba. Abidema, the cool loma, dwara benebale, so go vasi.
dwara bena ba si le 6 ba abhi de ma tin dwara 6 ba witi bai ma twi ma ga witi dwara 6 ba bong bai kan bai ma tin ne a kha ja yin kamma dwara 3 ba a long paung 6 khu si de no da jaung a che ba ra tin u sa tin ge bu ra be me a khu a me ni law bi so de twa jaung tin mi pyo ba da so yin witi dwara 6 ba lai pyo bi no ba ri le so yin Seku Dwara. Being Toda Dwara. Being Gana Dwara. Being Sihua, Sehua, Jaydalusu Dwara. Being Gaya Dwara. Being Mano Dwara. How we know? Kama dwara tongpa ma kaya dwara. Wesi dwara. Mano dwara. How la? How deno? A debe. Witi dwara so di ma. Witi zay say that they do eat pshicha. Kama dwara so ra kudo ka. Akudu can do it, Chicha. Video yadideno. We did rara so dima, we did say that they do it, Chicha. Gamma rara sura, kuduka, akudu can do it, Chicha. Solura, dwara a devia, Chicha. Dwara a devia, Chicha, and live by a pauli la lome. Dwara a devia, pale, Chicha. A pamo boo, dwara a devia, Chicha. We did say that they do it, Chicha, go. We did rara. Can kudu can agudu can do it, Chichango, can matuara. Sinla, Sineno, Tasuin. We did say that they do it, Chichang, she did. Seku but dwara sura, deyego ji, Seku dwara y deyego ma, Seku patada yu. Toda dwara y deyego ma, Toda patada yu. Kana dwara y deyego ma, Kana patata yuk. Siwa dwara ye teye gu ma. Siwa patata yuk. Jaita su. Kaya dwara ye teye gu ma. Kaya patata yuk. Suro. Patata yuk ngaba. How the la? Mano dwara ye teye gu ma bale. Mano dwara ye teye gu ma. Mano dwara ye teye gu ma. But when they do it, a song here, but when goopy see that sick, sick over. You, you, but when mopu, mula, but when they got sick over. I only draw a dime, Pianwame, a dida, but when say sick over. But when us, Lena say sick over. But when goopy see that say sick over, so we, but when lame you she. Mula, but when a dida, but when. Bowing us, Selena, Bowing, Selena, Bowing, Bowing, Gubis, see that, so the Gubis, see that, but when don't leave you, she did, Tema. Be Bowing, you go, darling, Menodwara, Menodwariga, say to ye, Chichang, look, call you, ya, Malay, look, yo, ye. Bazane, Bione, Mammy, my soul, Mula, Bowing, a tea, Bowing. But when I Selena, but when Gubi Seda, but when Limio Shide, Mula, but when Soda, a day can jump she did, but when Titi Nada, but when Soda, Ayo Netuara, dying she did, but when Tato Biome, say do ye, Pitjang, Namio Shide, say do ye, Pitjang, ma, at the period and now go so glad I say bang your body, a day. Can jump chitta say le shite. Ayo net dwara dying le chitta say shite. How the la thin bula. That don't say chit down, say do it, a jounty. Nemo shibadi. A day can jump chitta say. Ayo net dwara dying chitto say. How the la. A day can jump chitto say ma. But he then is say, Bowen say suit is it. Ayo net dwara dying chitta say ma. Which is it. How the lalo, that's a day can jump chit, say de ma, body lelo, bioin.
ปฏิทันดีเสียปีนี้อาจารย์กันเจ้าอยากทำอะไรบ้างอยู่ที่เดียวสาวๆได้สิกาปวงเสียอาจารย์กันกงตัวเองเชื่อใจเป็นสิ่งที่สงวนได้สิกุสุดที่เสียสูบีโรอาจารย์กันเจ้าพี่ได้สิ่งที่ปฏิทันดีเสียปวงเสียสุดที่เสียเช่นนั้นอายุน่าจะสิบปีจังวะที่ตรงกูที่บ้านเจ้าพี่ได้เลยกันเจ้าพี่ได้เบิกกันเลย อาจารย์กับอยู่เรื่องผมไม่ได้เนี่ยเบิกกันพิมพ์เลยสนักการอาจารย์สนักการจังพี่ตัวสิตัวมิวมาปฏิทันได้สิปวงสิสุดที่สิแต่ถ้าสิตัวเอพี่เจ้ามาจีอายุเนี่ยจวาระได้ยินเลยสิเด็กพี่เด็กลูกพี่รออายุงาเป็นเนปาลเลยลูกพี่ยังชอบบ้ารูปายุทธ์ได้ยังแค่ไหนรัฐได้ยังพูดได้บ้างยังจะมาอยู่ ดวงร่างก็เป็นมิวเลยชาวมิวสักคู่ตัวเด็กก็น่าจะอยู่กับยามโนถ้าส่วนสักคู่ดวงร่างมารูปายุลาได้ยินสักคู่ดวงริกาสิ่งที่ผิดตัวมีตัวเด็กดวงร่างมาแต่ดวงร่างได้ยินตัวเด็กดวงริกาสิ่งที่ผิดตัวมีการนั้นดวงร่างมาแค่นั้นได้ยินการนั้นดวงริกาสิ่งที่นั่นเลยวิสุจเวียสิโรมโนดวงร่างมาเดมายุลาได้ยินมโนดวงริกาสิ่งที่ผิดตัวมีอะไรสิ่งที่จะรู้จะสิ่งที่ไม่รู้สิ่งอันนี้ผิดตัว อันนี้เส้นนี้อ่ะบาลีเลลูกพี่สักคู่ดวงร่างมารูปายุลาได้บีสุยสักคู่ดวงร่างมารูปายุอันนี้มาอันเดียกันยามพี่เดสิดีมาปีนี้ดันเดสิดีพิบเก็บบีบีไม่ใช่หรอสุดที่เสดีมาพี่เดวมาลาเดวกันกงมาพี่มาถ้าสุดลลลเซมาพี่นี่ละบาสิเลสุยปวงเสพี่นะอันเดียกันยามพี่นะอันนี้ปวงดี นอกจากบวงนี้แล้วสิไหนเนี่ยอายุเนี่ยจวาระได้อะไรมูลาบวงดีปีนี้ดันได้สิ่งที่อาจารย์ยังพี่เด็กปีนี้ดันได้สิ่งที่เพราะว่าตะคุลลงมาตะเจี๋ยไหมพี่ไหมเพราะว่าเขาเนี่ยเพราะว่าเด็กก็เสียใจไหมสุดที่สิ่งอาจารย์ยังพี่เด็กสุดที่สิ่งก็เลยเพราะว่าตะคุลลงมาตะเจี๋ยไหมพี่ไหมเป็นเช่นพี่เด็กเลยการกงวานันนี่ตุ้ดดีไหมถ้าสุดคุ้ยเช่นมาอาจารย์กันสิ่งที่ยุ่ยจะทำอะไรเพราะว่าอยู่ที่เรื่องสาวๆเด็กบวงสิ่งก็รอ อุบัติเหตุเนี่ยลูกสิเด็กขนาดจะเช็ดเบี้ยชกเราต้องเข้าอุบัติเหตุเนี่ยลูกมาเต้มาเช่นการเช่นมาโกมาเช่นยาทาร์เรบวายอยู่ที่เรื่องสาวๆดาวบวงเกิดสัตว์เด็ดบวงเซลูมาต้มแล้วลูกอันนี้เกิดบวงเกิดสัตว์ดีอันเด็กกันยังพี่เด็กบวงมิวกูอันเด็กกันยังพี่เด็กบวงมิวกูมูลาบวงลูกคอร์เช่นละพาลูกมูลาบวงลูกคอร์เดเลยสุย ที่อาจารย์กันยังพี่นี่เลยมูลาบวงดีเบิกกาลามาพี่เดเลยส์ไปดีแต่นี่กาลามาเลยไม่พี่บุสุดีกาลามาเลยไม่คุปปาวดีมาพี่นี่ละคุปปาวดีกาลามาอาจารย์กันสิ่งที่ยาทาร์เรบวายอยู่ที่เรื่องสาวๆเด็กบวงใจจีพี่นี่ละอันนี้บวงใจจีดีเป็นรูปพี่เดเลยแต่ใส่ช่วยน่าจะใส่น่าจะใส่ช่วยน่าจะใส่เนี่ยอาจารย์กันมาโกมาเช่นพี่นี่เราไม่เอเยงเกตุพี่นี่เรื่องลูกตรงนี้เราเว่บวงเอเยง บวงเอเซนลูกตรงนั้นเลยอาจารย์กันยังพี่เด็กบวงเอเซนบวงเย็นดีเป็นรูปที่ลาเลยสุยเป็นสูบันที่บวชดีมาเวดวาระเรามาอายุในลาได้บีสุยมูลาบวงงานนี่อะไรลาได้เดออายุงูไม่อยู่เวลอนตัวเย็นโอ้อายุเนี่ยดวาระลาได้เดเฉียงใจอาจารย์กันยังพี่เด็กอะไรมูลาบวงดีพาเปียงตัวเลย อาทิตย์ละบวงสวีลงตัวเลยอาทิตย์กันกูไปอยู่กูอายุยูอามาลาเป็นสูบันอายุกูยูอามาลาเล่าลายสั่นเล่นหน้าบวงลุตัวเนี่ยอาทิตย์กันกูยูอาร์รู้เป็นสูบันอายุกูยูอาร์รู้มาพี่จังอาทิตย์กันสิงกูยูนี่เด็กบวงเล่นบวงยูพิจารณาเลยดาวกูเป็นสิดาบวงลุตัวเนี่ยจ้วยบวงดีอาทิตย์กันจังพี่เด็กบวงมิวกูมูลาบวงลุตัวบีโต อายุเนี่ยจวาระได้เปล่ามาเลยบวงมิวกูอาทิตย์ละบวงบวงงาสเลน่าบวงกูเป็นสิ่งที่ต้องมีคนถ้าส่วนมูลาบวงเป็นแบบสิ่งที่เลวเบี้ยงมูลาบวงงาเลสกูบะส่วนอายุเนี่ยจวาระได้ลุลงตัวเกเรบวงกูอาทิตย์ละบวงเลยเป็นแบบสกูบะบวงงาสเลน่าเล่าได้เลยสกูบะเยอะตัวเลยบวงกูเป็นสิ่งที่เลสกูบะ เอาเถอะล่ะที่น่ารักสุดวิบวงต้องมีผิดตัวปีอายุเนี่ยจวาระได้เด็กข้ามาบาปเลยส่วนวิธีสิ่งที่สาลาย
Pinsa dwara witi soloshi, pinsa dwara wusan. Menorara witi soye, menorara wusan. Be pinsa dwara witi soye diniama, pinsa wenye, tampade sai, tantirena, woto, so, kama so. Kunetje, be tatayo netje, so birane, babian pile, to now di. Mula, bawin, emia, so we pied dama. No? Mula, bawin, emia, bien pied dama. Shinla, daga, bay drada, witty, lesso, pinsa, drada, witty. Menor drada, witty, so ye, diniama, babian dam, lesso, mula, bawinga, ne be do. Bawinga, selena, dida, when machine, bawinga, selena, bungubi, say, da, machine. Bawinga, selena, bene, babele, guba. When you be said out in a bale, sacco bale. Being palamele, menor rada was three tano, then beating Lorale, menor rada was being pari lale. Tarit kuma machine in a palale. So, being palale, tata yung so bureau. We tease a penemu don't pit dolly swing. Menor rada was a gamazo tata yung. Being padian jam. Mula bawin pian java. Diti yala, dasu yene. Bawin zedui, a song pito. Bawin gubisi da se. Sakuba di. Menorara mi ilu, jamaru me jeke bula. Jeke bula. Bawin zedui, a song pito. Bawin gubisi da se. Sakuba di. Menorara mi isuro. A cool lolose, ma. But when goobie say that penania tweet, Halle, Lucilla, eh? But when goobie say that say, Sakuba di. Pinsa drada was a say it, a shame, ma lay. But when goobie say that say, but when goobie say that say, Sakuba she the loo. Menorada was a say it, shame, ma lay. But when goobie say that say, Sakuba she need it. ဟုတ်လားလို့ဘဝင်ကုပိဆိုရဆိုခဲ့တယ်လေဘဝင်စိတ်တို့ဤဆိုတာဒါဘဝင်စိတ်တို့ဆိုတာဒါမူလဘဝင်အတိတဘဝင်ဘဝင်ကဆလနာဘဝင်ကုပိစေတာဆိုဘယ်ဟာဒီအဆုံးလဲဘဝင်စိတ်ဒီဘယ်မှာဆုံးသွားလဲဘဝင်ကုပိစေတာဆိုတဲ့ဘဝင်အလင်ဘဝင်အရင်ဖြတ်လိုက်တဲ့အချိန်ဒီဒါဆုံးသွားတာမဟုတ်ဘူးလားမူလဘဝင်ကနေ อติฏฐอติฏฐเนี่ยสลณะสลณะนี่กุปิเสดาဆိုဘယ်မှာဆုံးသွားလဲဘဝင်กุปิเสดามาဆုံးနေတဲ့ကြောင့်ဘဝင်စိတ်တို့ဤအဆုံးဖြစ်တော့ဆိုရင်အတိမူလဘဝင်လည်းမဟုတ်တော့ဘူးအတိဒလည်းမဟုတ်တော့ဘူးစလณะလည်းမဟုတ်တော့ဘာပဲလဲဘဝင်กุปิเสดကြောင့်ဘဝင်စိတ်တို့ဤအဆုံးဖြစ်တော့ဘဝင်กุปิเสดာစိတ်စကုပါတိ မနောဒွာရမီအီလိုမဆိုဘူးဘူးလား ဒါဆိုရင် ဘဝင်ကုပိစေတာ ဘယ်နှစ်နေရာတွေ့နေလဲဆိုရင် ပိစဒွာရဝဇန်ရှိမှလဲ ဘဝင်ကုပိစေတာ 19ပါးရှိတယ်လို့ မနောဒွာရရဲ့အရှိကရဲ့မှလဲ ဘဝင်ကုပိစေတာ 19ပါးမရှိဘူးလား Eri Nakuma, Be Bawin Gubi, Seda, Guda, Layin, Menorara, Aya, Kau, Yu, Yaba, Mini. So ye. Pinsa, Dwara, was as she, ma, she did. Bawin Gubi, Seda, Seko, Ba, Go. Menorara, Lo, Yua, Mala. Menorara, was as a ye, she, ma, she did. Bawin Gubi, Seda, Go. Sago ba go, menorara ra lo yu ma la. So in sin la se ap shi la. No, abhita ma roa, ma sin sa ne, ma sin sa ne, ma sin sa ne. Me le ma me ne, so la na thao ne, sin le ma sin sa bu, me le ma me bu. How de ho? A good di ga yao bi, sin sa ro, me do, me do. So we ro, le ma sin sa ma me do, sin sa ni di, dio ni da. That's so in. So get Buddha,
ဘဝင်ကုပိစေတစိတ်19ပါးသည်မနောရာရကိုခေါ်ရဆိုဘဝင်ကုပိစေတစိတ်19ပါးဖြစ်ရသည်နှစ်နေရာတိရှိနေတယ်။ပင်စရာရဝဇန်းရဲ့ရှေ့မှာလည်းရှိနေတယ်။မနောရာရဝဇန်းရဲ့ရှေ့မှာလည်းရှိနေတယ်ဟုတ်တလားဒီရဲ့ရှေ့မှာလည်းရှိတယ်ဒီရဲ့ရှေ့မှာလည်းရှိတယ်။ဒါဆိုရင်ပင်စရာရဝဇန်းရဲ့ကဲ့ရဲ့ဘဝင်ကုပိစေတစိတ်19ပါးသည်ဒီဘဝင်ကုပိစေတစိတ်19ပါးချုပ်ပြီးမှပင်စရတာဝဇန်းဖြစ်ရတယ်လို့ပဲမနောရတာဝဇန်းရဲ့အရှိမရှိတဲ့ဘဝင်ကုပိစေတစိတ်19ပါးကလည်းသူချုပ်မှဒါဖြစ်ရတာလေ။ဒါဆိုရင်ကျွန်တော်တို့ကဆိုခဲ့တယ်ဘဝင်စိတ်တို့ဤအဆုံးဖြစ်သောဘဝင်ကုပိစေတစိတ်19ပါးသည်မနောဒွာရမိဤလို့ပြောတဲ့အတွက်ဂုံတူးဆောင်တန်းကိုရောက်နေကြသောသင်တန်းသူသင်တန်းသားတွေကိုမေးလို့ရပြီ။ဘယ်ဘဝင်ကုပိစေတစိတ်19ပါးကိုဒါလျေမနောရွာရာကိုခေါ်ဆိုနိုင်သည်။ question ဘယ်ရလို့ထင်လဲ။နာမည်ကိုကြည့်လိုက်ဒီမှာကြည့်။သင်ပေးတာဓမ္မမိတ်ဆွေများဧကျမတို့တုန်းကအဲ့လိုမသင်ပေးတဲ့သူမရှိပါထရကဘာလဲဆိုရင်အဲ့တော့ကိုဓမ္မမိတ်ဆွေတွေဆိုတော့တက်စိတ်တက်ခဲ့စေခြင်းနဲ့လေကျမတို့လိုမဖြစ်စေခြင်းဒီရာဒီဘာလဲဒီနာမည်ကဘာလဲဒါမလေးကဘာလဲမနောဒွာရာဝဇန်ဒီပလေးကဘာလဲပင်စဒွာရာဝဇန်ဟုတ်လားပင်စဒွာရာဝဇန်စိတ်ရဲ့ရှေ့မှာလဲဘဝင်ကုပိစေတာ19ပါးရှိနေမနောဒွာရာဝဇန်စိတ်ရဲ့ရှေ့မှာလဲဘဝင်ကုပိစေတာစိတ်19ပါးရှိနေဘယ်ဟာဒီမနောဒွာရာလဲဆို definition ကိုကြည့်လိုက်ပင်စဒွာရာဝဇန် means ပင်စဒွာရာ plus our ဝဇန်ဒါကိုကြည့်လိုက်ရင်ပေစဒွာရ plus hours အတိဘယ်ပြောရင်ပေစဒွာရဝဇန်ဆိုဒီမှာပေစဒွာရ၌ထင်လာသောအာယုံကိုအဝဇန်ကိစ္စစင်ကျင်တဲ့စိတ်ပေစဒွာရ၌လာသောပင်စာယုံကိုစင်ကျင်တဲ့စိတ်ဒါဆိုရင်မနောဒွာရဝဇန်ဆိုတာပါလဲလို့ပြောရင်မနောဒွာရအဝဇန်ဖြစ်တဲ့အတွက်မနောဒွာရ၌လာအပ်သောအာယုံကိုအဝဇန်စင်ကျင်တဲ့စိတ်ဆိုရင်မနောဒွာရဝဇန်ဆိုတာဒီဘာအလုတ်လုတ်တာလဲမနောဒွာရမှာလာတဲ့အာယုံကိုစင်ကျင်တဲ့အလုတ်လုတ်ရင်းတဲ့မနောဒွာရဘယ်ဟာလဲတဲ့ဆိုရင်သူ့ရဲ့ရှေ့မှာကပ်နေတဲ့ဘဝင်ကုပိစေတာစိတ်ဟာဒီ19ပါးသည်မနောဒွာရပေါ့ရှင်းလားဒါဆိုရင်ဘဝင်စိတ်တို့ဤအဆုံးဖြစ်သောဘဝင်ကုပိစေတာစိတ်19ပါးသည်မနောရွာရမိဤလို့ဆိုရင်ဘယ်ဘဝင်ကုပိစေတာလဲလို့ပြောရင်မနောရွာရဝတ်စံနဲ့ကဲ့ရဲ့ဖြစ်တော့ဘဝင်ကုပိစေတာစိတ်19ပါးကိုမနောရွာရခေါ်တာပါတဲ့အဘိဓမ္မာတော့အဲ့လိုမတင်ပေးနိုင်မတင်ပေးလို့မရခဲ့ဘူးခုဒီချိန်မှာအချိန်ပေးပြီးတင်ပြီဒါဆိုရင်မနောဘဝင်ဘနောရာဝဇန်းရဲ့ရှေ့မှာကပ်နေသောဘဝင်ကုပိစေတာစိတ်19ပါးကိုမနောရွာရလို့ခေါ်တဲ့အတွေ့မနောရွာရ၌ထင်လာတဲ့အာယုံကိုဘာလို့မှန်လဲအာဝဇန်းကိစ္စဆောင်ရွက်တာဟိုပဲမနောရွာရဝဇန်းလို့ခေါ်တဲ့အတွေ့မနောရွာရဝဇန်း၌ပါဝင်နေသောမနောရွာရဟူသည်ဘယ်ဟာကိုခေါ်တယ်လဲလို့ပြောရင်သူ့ရဲ့ရှေ့မှာကပ်ရဖြစ်နေတဲ့မဝင်ကုပိစေတာစိတ်19ပါးပါရှင်းလားဒါဆိုရင်ဘဝင်ကုပိစေတာစိတ်19ပါးသည်မနောဒွာရဖြစ်ပြီးတော့
အဲ့ဒီမှာထင်တဲ့အာယုံကိုဘာလို့မှလဲစင်ကျင်နာကိုမနှောထွာတာဝဆန်းလို့ခေါ်တော့မှာတဲ့ဆိုရင်ဘဝင်ကုပိစေတာစိတ်သည်ဟဲ့ဒီမနှောထွာတာဝဆန်းကိုဘာတတ္တိနဲ့ကျေစုပြုတ်တယ်လဲလို့ပြောရင် तू ဥပတ္တိပင်ရဲ့လို့ချုပ်ပြီးမှမနှောထွာတာဝဆန်းကိုဖြစ်ခွင့်ပေးတာဖြစ်တဲ့အတွက်ကြောင့်ဟဲ့ဒီဘဝင်ကုပိစေတာသည်စကြဝဠာမင်းကြီးနဲ့ရွာစမ်းသားကြီးကိုနန်းနေရပေးတဲ့အနန္တရတ္တိဘဝင်ကုပိစေတာစိတ်ချုပ်မှမနှောထွာတာဝဆန်းစိတ်ဖြစ်ရတယ်တနည်းဘဝင်ကုပိစေတာဆိုတဲ့မနှောထွာတာချုပ်မှအဲ့ဒီမနှောထွာတာမှာထင်တဲ့အာယုံကိုမနှောထွာတာဝဆန်းကစိတ်ယူရတယ်ဟုတ်သလားဒါကြောင့်အဲ့ဒါကိုဘာလို့သုံးလဲအနန္တရတတ္တိလို့သုံးထားတယ်ရှင်းဤလောရှုပ်ဤလောနားမလည်သေးဘူးလားလဲလားအရေးကြီးလို့ဒါဆိုရင်ဒီမှာကြည့်စကလုံးလေးတွေကပါနေတာကိုလေကျမမျက်နှာမျက်နှာလွှဲပလိုက်လို့ရတယ်မလွှဲရဘူးတမမေးဆိုတော့တိမဲ့ပုံလည်းမပေါ်ပါဘူးတိမဲ့ပုံလဲမပေါ်တာဖြစ်တဲ့အတွေ့သိအောင်မဲအဲ့ဒါကိုကပြောပေးခဲ့ချင်တာရှိတုံးပေါ့လေနော်ရှိတုံးပေါ့ဒါဆိုရင်ကျမတို့ဘယ်နေရာလေးကနေနေဘယ်အဲဒီနေရာလေးကနေသွားချင်တာဒါလေးကိုနားလဲစေချင်တာအချိန်ရစီပြီနော်ဒီမှာကြည့်လိုက်ဝီထိဓွာရယောအဲ့ဒီဝီထိဒွါရ6ခုရှိတယ်ဒါလေးကိုသင်နေတာဝီထိဒွါရ6ခုရှိရာဝဲစက္ခုဒွါရကစက္ခုပတာဒသောတဒွါရကသောတပတာဒယုတ်ဃာနဒွါရကဃာနပတာဒယုတ်ဇိဝပတာဒကဇိဝပတာဒယုတ်ကာယဒွါရကကာယပတာဒယုတ်မနောဒွါရကဘဝင်ကုပိစေတာဘဝင်စိတ်တို့ရဲ့အဆုံးဖြစ်သောဘဝင်ကုပိစေတာစိတ်16ပါးဆိုတာတဲ့မနောဒွာရဝဇန်းရဲ့ရှေ့မှာကဲ့ရဲ့ဘဝင်ကုပိစေတာ16ပါးကိုမနောဒွာရခေါ်တာပါတဲ့အဘိဓမ္မာကမပြောပြနိုင်ဘဝင်ကုပိစေတာနှစ်နေရာရှိတာမြင်ပြီလားဒါဆိုရင်ဘဝင်စိတ်တို့ဤအဆုံးဖြစ်သောဘဝင်ကုပိစေတာစိတ်16ပါးဆိုတာဘယ်ဟာလဲလို့ပြောရင်မနောဒွာရဝဇန်းရဲ့ရှေ့မှာရှိနေတဲ့16ပါးသည်မနောဒွာရပါတဲ့ဒါကိုမနောဒွာရခေါ်တာရှင်းလားဒါဆိုရင် तू ချုပ်သွားမှဘာဖြစ်မှာလဲဘဝင်မနောဒွာရဝဇန်းကိုဖြစ်စေတဲ့တကြောင်မနောဒွာရဝဇန်းကိုမနောဒွာရဝဇန်းကိုအနန္တရတ္တိတက်တော်ဘဝင်စိတ်တို့ရဲ့အဆုံးဖြစ်တဲ့ဘဝင်ကုပိစေတာစိတ်16ပါးသည်ဒါလျှင်ဝီထိဒွာရမှာမနောဒွာရကိုခေါ်သည်ပေစာဒွာရဝဇန်းစိတ်မှာရှိနေတဲ့ရှေ့မှာရှိနေတဲ့ဘဝင်ကုပိစေတာစိတ်16ပါးကိုခေါ်တာမဟုတ်ဘူးရှုပ်လားရလားရတယ်เนาะဒီထိရှင်းနေတယ်เนาะဒါဆိုရင်ဒီဘက်သွားမယ်အချိန်ရတော့နည်းနည်းစီသွားပြီခဏလေးဒါလေးတစ်ချက်လေးပြောချင်တယ်ကာယဒွာရအရာတရေကိုကောက်ရင်ကာယဒွာရအရာတရေကိုကောက်ရင်ကာယပေါကောက်ရတယ်ကာမဒွာရမှာပါနေတဲ့ကာယဒွာရရဲ့တရားကိုမှကာယဝိညာဉ်ယုတ်ဝစီဒွာရရဲ့တရားကိုမှဝစီဝိညာဉ်ယုတ်မနောဒွာရ၏တရားကိုမှစိတ်89ပါဟုတ်တလားဒါဆိုရင်ထူးခြားချက်မေးလို့ရပြီဝေဝီထိဒွာရ၌ပါဝင်နေသောဝီထိဒွာရ၌ပါဝင်နေသောကာယဒွာရနှင့်ကာမဒွာရ၌ပါဝင်နေသောကာယဒွာရတို့၏ထူးခြားချက်ကိုပြောပြပါဆို question တစ်ခုနောက်တစ်ခုဝီထိဒွာရ၌ပါဝင်နေသောမနောဒွာရနှင့်ကာမဒွာရ၌ပါဝင်နေသော
Manorara rui tu jia jie. Another question. How the la? Question? Nakushi. Era, ainza. Tige laito. Tima tama bureau. Nalevi no. We ti dwara nai bani do kaya dwara ni. Kama dwara nai bani we ni do kaya dwara atu. He looks again, no? Since I get. She get. Being, we did drada nai bowing needle, manor drada ne, gamma drada nai bowing needle, manor drada do we two judge go a day way up in the car. They go up in the car. Quay jab piso be give up. Like ye like. Then I can't see that, you know. We did drada nai bado kaya drada ne, gamma drada nai bado kaya drada. We did drada nai bawe ni do mano drada ni, gamma drada nai bado mano drada do i, do we, erian sai, do i. Tu ja je gu. A day we a pin laka. Daya gu a pin laka. Sha pui bige ba. Namo mule piesu bige ba bo. Nalevi no. Aro di ni ten noa re te ma apche di e gong ba toa bibi. Like tama me shiru kua gu li sin sa ji le ba o. Di ti ya vi. Aro nao ba ma song ya su ye. Ming la bao ni ye zong ja ba si. Gu se ne pia jen ma chan na ja ba si. Da si jen ma sua pin. Dro gong de ya miya sa de bu bua du a to jin jen na ja ba si.